ဟုတ်ပြီဒီနေ့ခြေခံပြီးတော့မှသင်တန်းဒုတိယဆင့်31ရက်မြောက်နေ့စတင်ကြရအောင်ဒါကြောင့်သင်တန်းမစတင်မီသုံးလောကထွတ်တာတပ်ပင်ညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးခြင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤတပ်ပင်ညုတာရှင်ညာတော်ကြီးကိုပူဇော်သောအဖြစ်ရေးဖွဲ့တည်ကုန်းပူဇော်အပ်သောဆောင်ပုတ်လင်္ကာများကိုရွတ်ဆိုဘုရားကတော်ကစတင်ကြရအောင်နမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီယမံကမကြံရအောင်လုံးဝဆုံးလင်းအကုန်မြင်တပ်ပညာတော်အစွမ်းဒီသီတိတရားများအပြား၌ဘောဓဇပွဲဤသွဲသွဲကိုခြေလေဆုံးလင်းအကုန်မြင်တပ်ပညာတော်အစွမ်းဒီကျွထိုင်ကြပင်များဝေနေဤအိန္ဒရိဇယသူအကြိုက်ကိုနာကျောဆုံးလင်အကုန်မြင်တပ်ပညာတော်အစွမ်းဒီဉာဏ်တော်စွမ်းပကဤသုံးပါးကြောင့်အများဝေနေကျွလို့စေဖို့မဏိမနာတတ်တော်အဖြစ်ကြီးမားလေပြီးရှင်းစေပြည့်၍ပရိနိဗ္ဗာန်စံတိတန်အောင်သေယူဆောင်ဘုံခေါင်းငါတို့ဖရာဒီတပ်ပညူတာညာနာတခင်ဖရာရှင်အားယုဒေမြတ်တို့လက်ဆောင်မှုရှေခိုးကြောပါဤဖရာဟုတ်ပြီဦးဇင်းတို့ဝိထိမုတ်ပိုင်းကိုလေ့လာခဲ့တာ9ရက်မြောက်နေ့နော်ပထမ6ရက်ကဦးဇင်းတို့တို့လေ့လာခဲ့တာဘုံပိုင်းရဲ့နောက်ပြီးတော့အဲ့ဒီဘုံမှာရှိတဲ့ပုံကိုယ်တွေရဲ့နော်တတ္တဝါတွေရဲ့ပဋိသင်တွေအဲနောက်ပြီးတော့ဘုံသားတွေရဲ့သတ္တန်တွေလေ့လာခဲ့တယ်နော်အဲ့ဒီအကုန်လုံး6ရက်ဒါလေးလာခဲ့သမျှဒီ6ရက်ဒါလေးလာခဲ့သမျှဒီဒီဇာကွက်လေးတစ်ခုနဲ့အကုန်လုံးအနှစ်ချုပ်ထားတာပဲเนาะ31ဘုံတို့ရဲ့ပဋိသင်နေစိတ်ဒီနောက်ပြီးတော့ဘုံတွေရဲ့အတ္တတန်ဒီဇာတစ်ကွက်တည်ပြီးဆိုလို့ရှိရင်ဦးဇင်းတို့ကျန်တဲ့ဟာတော့ကျန်တဲ့ဟာတွေကတော့ဘုသူဒ္ဓအနေနဲ့ပြောပြခဲ့တာဒီပဲဟုတ်ပြီဒီနေ့စတင်လေးလာကလေးလာမှာကနောက်တခန်းကံမစတုတ်ကကံအကြောင်းတွေလေးလာကြရအောင်ကံမဦးဇင်းတို့ကြားဘူးနေကြတာပဲเนาะကံမကံနဲ့သုံးနေတာကံဆိုတာဘာပြောတာလဲဆိုတော့ကံဆိုတာစေတနာပဲเนาะကံဆိုတာဘာလဲဆိုရင်စေတနာစေတနာကံနော်ကံစေတနာစေတနာဟံဘိခဝေကံမံဝရာမိကာယေနဝါစာယကံမံကရောတိကာယေနဝါစာယမနတာစေတနာသည်ကံပဲတဲ့အဲ့ဒီကံဆိုတာကလည်းဘာလဲဆိုရင်နော်ကံဖြစ်တဲ့စေတနာပါဦးဇင်းတို့ကိုအမှုကိုနဲ့လုပ်တဲ့အမှုလုပ်ငန်းနှုတ်နဲ့ပြောတဲ့အမှုလုပ်ငန်းစိတ်နဲ့ကြံတွေးတဲ့အမှုလုပ်ငန်းဒါဒီကံနေပဲနော်ကာယကံဝစီကံမနောကံဆိုပြီးတော့ခွဲသွားတယ်အောက်အောက်မှာတွေ့ရအောင်နော်ကာယကံဆိုတာဘာလဲဆိုရင်ကိုယ်နဲ့လုပ်တဲ့အမှုလုပ်ငန်းဒီဒါအလုပ်ပဲကံဆိုတာမြန်မာလိုပြောရင်အလုပ်ပဲနော်ကိုယ်လုပ်တဲ့လုပ်ငန်းမှန်သမျှဒီကံပဲဒါပေမဲ့လုပ်ငန်းမှန်သမျှကံမြည်သလားဆိုတော့လည်းမဟုတ်ပြန်သေးဘူးနော်စေတနာထိုက်တဲ့လုပ်ငန်းပေါ့လေစေတနာအားကောင်းတဲ့လုပ်ငန်းမှသာလေကံလို့လေကံလို့ခေါ်ရအောင်ပါ
အလွယ်မှတ်ရင်တော့ကံဆိုတာဘာလဲအလုတ်ပဲနော်ကိုယ်နဲ့လှုပ်တဲ့အလုတ်နှုတ်နဲ့လှုပ်တဲ့အလုတ်စိတ်နဲ့ကြံတွေးတဲ့အလုတ်တွေအဲ့ဒါကိုကံလို့ခေါ်တယ်ကုသိုလ်အကုသိုလ်စေတနာကိုကံမှကံလို့ခေါ်တယ်နော်စေတနာကိုယူရမယ်ကံဆိုတာဟိုဦးဇင်းတို့အဘိဓမ္မာသင်နေတဲ့အခါကျတော့အကံဆိုတာဘာကိုပြောတာလဲဆိုရင်စေတနာစေတသိက်လေးကိုပြောတာပဲနော်စေတနာစေတသိက်လေးကိုကံလို့ခေါ်တယ်နော်ဟိုခုနတုန်းကနားလည်အောင်ပြောလိုက်တာကကံဆိုတာအလုတ်ဆိုတာနော်အလုတ်ဆိုတာကံကံဆိုတာအလုတ်ဆိုတာတော့ဒါလောကပြောစကားနဲ့နားလည်အောင်ပြောလိုက်တာတိတိကျကျကံမဆိုတဲ့စကားလုံးကံဆိုတဲ့စကားလုံးရဲ့တရားကိုအရာကောက်လိုက်ရင်တော့စေတနာစေတသိက်လေးကိုသွားပြီးတော့အရာကောက်ကြအဲ့ဒီစေတနာစေတသိက်လေးကလည်းပဲကိုယ်စင်တို့စေတသိက်ပိုင်းမှာလည်လာခဲ့တယ်စေတနာစေတသိက်ဒီစိတ်ပေါင်းဘလောက်နဲ့ရှင်းနိုင်လဲမောင်ရွှေလိုင်းထွန်းဘယ်ရောက်နေတော့ဟုတ်လို့စေတနာဆိုတော့တပ္ပစိတ်တာတတနာစေတသိက်ဆိုတော့စိတ်89ပါနေမှာဖြစ်နေစိတ်89ပါအကျဉ်း120တပ္ပစိတ်အားလုံးနဲ့ရှင်တွဲပြီးတော့ဖြစ်နိုင်နော်ဒါဆိုလို့ရှိရင်တပည့်တော်ဖြစ်တိုင်းဖြစ်တိုင်းဖြစ်တိုင်းစိတ်ဖြစ်တိုင်းဖြစ်တိုင်းမှာစေတနာပါနေတာဗောနော်စိတ်ဖြစ်တိုင်းဖြစ်တိုင်းမှာစေတနာပါဝင်နေတာပဲစေတနာစေတသိက်ဒီစိတ်အားလုံး ਨੇ ရှင်နိုင်တဲ့အတွက်ကြောင့်ဒါဆိုလို့ရှိရင်ပဋိသန္ဓေခါမှာဖြစ်ပေါ်လာတဲ့စိတ်ဒီထဲမှာလည်းပဲစေတနာစေတသိက်လေးရှင်နေတာပဲနော်အိမ်နေတဲ့ခါမှာဖြစ်ပေါ်နေတဲ့ဘဝင်စိတ်ဒီလည်းပဲစေတနာစေတသိက်လေးရှင်တွဲပြီးတော့ဖြစ်နေတာပဲဘုရားယန္တာတွေရဲ့အတန်တမှာဖြစ်တဲ့ကရိယာစိတ်တွေမှာလဲစေတနာမရှင်ဘူးလားရှင်ပါဘုရားရှင်နေတာပဲဒါပေမဲ့အဲ့ဒီလိုမျိုးဝိပဿစိတ်တွေကရိယာစိတ်တွေမှာရှိတဲ့စေတနာကိုကြတော့ကံလို့ခေါ်သလားဆိုတော့မခေါ်ဘူးကံလို့ခေါ်တဲ့စေတနာကဘယ်မှာရှိတဲ့စေတနာပဲကုသိုလ်အာကုသို့မှာရှင်တွဲပြီးတော့ဖြစ်နေတယ်စေတနာစေတသိက်နော်ကုသို့အာကုသို့မှာရှင်တွဲပြီးတော့ဖြစ်ပေါ်နေတယ်စေတနာစေတသိက်ကိုတင်ကံလို့ခေါ်တယ်နော်စေတနာအလုံးကိုကံလို့မခေါ်ဘူးဒီနေရာမှာစေတနာကဦးဇင်းတို့ထူးခြားမှုပေါ့လေသူ့ရဲ့ထူးခြားမှုကကံမြည်ထိုက်တဲ့စေတနာကရည်ရွယ်ချက်ရှိရှိနဲ့ပြုလုပ်တဲ့အမှုလုပ်ငန်းတွေမှာပါတဲ့စိတ်ရဲ့ဆွမ်းဆောင်ရည်တမျိုးပေါ့နော်တာမန်ပြုတ်လုပ်တဲ့လုပ်ငန်းတွေမှာပါတဲ့စေတနာကိုကြတော့ကံလို့မခေါ်ရဘူးဒါအောက်ပိုင်းညာရင်ပို့ပြီးတော့ရှင်းသွားလိမ့်မယ်နော်တိထားမှာကဖရာယန္တာပုဂ္ဂိုလ်ရဲ့တန်တယ်မှာစေတနာစေတသိက်လေးကမဖြစ်ဘူးလားဆိုတော့ဖြစ်တာပဲစေတနာစေတသိက်ဒီစိတ်တိုင်းစိတ်တိုင်းနဲ့ရှင်နိုင်တဲ့အတွက်ကြောင့်ဖရာယန္တာတွေရဲ့တန်တယ်မှာဖြစ်တယ်စေတနာလေဖရာယန္တာတွေရဲ့တဏ္ဍမှာဖြစ်တဲ့စိတ်တွေထဲမှာလည်းပဲစေတနာစိတ်တွေလေးပါဝင်နေတယ်။ဒါပေမဲ့အဲ့ဒီစေတနာဖရာယန္တာပုံကိုယ်ရဲ့တဏ္ဍမှာဖြစ်တဲ့စေတနာကိုတော့ကံလို့ခေါ်လို့ရပါမလား။ရပါပါဗျာ။ကံလို့ခေါ်လို့မရဘူး။နော်။ကံလို့ခေါ်လို့မရဘူး။ဖရာယန္တာပုံကိုယ်တို့ဒီကုသိုလ်ကံတွေကအာကုသိုလ်ကံတွေကအကုန်လုံးပယ်တတ်ပြီးပြီ။နော်။ကုသိုလ်ကံကအာကုသိုလ်ကံကကုန်လုံးပေတတ်တော်မူကြပြီ။ဒါကြောင့်ဖရာယန္တာပုဂ္ဂိုလ်ရဲ့တဏ္ဍမှာဖြစ်တဲ့စိတ်တွေမှာပါတဲ့စေတနာသည်စေတနာစေတသိက်တော်ဟုတ်တယ်။ကံမမြည်ဘူး။ဒါလေးသိထားရမယ်နော်။ဟုတ်ပြီ။အဲ့ဒီကံကလည်းပဲတဲ့လေးမျိုးရှိတယ်။လေးမျိုးအပေါင်းနော်။ကံလေးမျိုးအပေါင်းရှိတယ်။တစ်မျိုးတစ်မျိုးမှာလေးမျိုးသည်ဆက်ပြီးတော့ခွဲလာ။ဒါကိုပဲဘုရင်တို့ပါဠိမှာတော့ကံမစတုကာဆိုပြီးတော့သုံးတယ်။ကံလေးမျိုးလေးလီကံလေးမျိုးရှိတယ်တစ်မျိုးတစ်မျိုးမှလည်းပဲလေးခုစီထပ်ပြီးတော့ကွဲသွားသေးတယ်နော်လေးလေးလီဘယ်လောက်တော့16ပါကံ16မျိုးကိုအချင်းချုပ်အားဖြင့်ကံ16မျိုးဒီတွေကနေခွဲသွားတဲ့ကံတွေအောက်မှာထပ်ပြီးတော့လာအောင်နံပါတ်1ကံလေးမျိုးပါလဲကိစ္စစတုကာတယ်ကံတို့ဤလုပ်ငန်းဆောင်ရွက်ပုံကိစ္စအဖြစ်၄မျိုးပြတယ်၄မျိုးရှိတယ်နော်ကံဒီရဲ့လုပ်ငန်းဆောင်ရွက်ပုံအမျိုးအစားလုပ်ငန်းလုပ်ဆောင်ပုံကိုမူတည်ပြီးတော့
လုပ်ငန်းလုံးဆောင်မှုကိုမူတည်ပြီးတော့အမိပေးထားလိုက်တာကံလေးမျိုးအဲ့ဒီဟာကိုခေါင်းစဉ်တက်ထားတော့ကိစ္စစတုပ္ပကိစ္စကိစ္စဆိုတာကလုပ်ငန်းနော်စတုပ္ပဆိုတာက၄ခုအပေါင်းလုပ်ငန်းလုပ်ကြတဲ့လုပ်ငန်းလုပ်ကြတဲ့စိတ်တွေကိုအမိပေးထားတာအဲလုပ်ငန်းလုပ်ကြတဲ့လုပ်ငန်းထဲမှာပါဝင်နေတဲ့ဘယ်ကံဒီကတော့ဘယ်လိုလုပ်ငန်းတွေကိုလှုပ်ဆောင်ကြတယ်အဲ့ဒီလှုပ်ဆောင်မှုပေါ်မူတည်ပြီးတော့အမိပေးထားလိုက်တာ၄မျိုးနံပါတ်1ဇဏကကံတဲ့နော်နံပါတ်1ဇဏကကံနော်အဲဒါလေးသတိထားမယ်နော်တချို့ကြတော့ဇဏကံဆိုပြီးတော့နောက်ကကတလုံးကံဆိုတဲ့စကားလုံးတွေကိုဖြုတ်ထားတက်တယ်ကြတယ်ဇဏကကံနော်ဦးဇင်းတို့ကြားဘူးမှာပါဇဏကဆိုတောင်မျိုးစီရတော့ဘုရားကြီးရဲ့ဘွဲကအရှင်ဇဏကဝိဝန္တအဲဇဏကဆိုတာဘာလဲဆိုရင်ဇဏကဆိုတာဖြစ်စေတတ်တာနော်ဦးဇင်းတို့ဟိုမဟာဇဏကဇတ်တော်မှာမဟာဇဏကဆိုတယ်ဇဏကတော့ရင်းနေပြီးသားပါနော်ဇဏကဆိုတာဘာလဲဆိုရင်ဖြစ်စေတတ်တာကိုဇဏကလို့ခေါ်တယ်ဒါကြောင့်ဇဏကကံဘလို့ဖြစ်စေတတ်တာလဲမိမိကိုယ်တိုင်အကျိုးကိုဖြစ်စေနိုင်တဲ့ကံကိုဇဏကကံလို့ခေါ်တယ်နော်ဒီအောက်ကအကျေကိုအောက်မှာဒီမှာပြီးတန်သွားအောင်နောက်ဒီနောက်ထပ်ကံတစ်မျိုးကဥပတ်ထံဘကကံတဲ့နော်ဥပတ်ထံဘကဆိုတာဘာပြောတာလဲဆိုရင်ထောက်ပံ့ကူညီတတ်တဲ့ကံထောက်ပံ့ကူညီတတ်တဲ့ကံကိုဥပတ်ထံဘကကံဒီပါဠိစကားလုံးလေးကလည်းဦးဇင်းတို့ကြားဖို့ပါတယ်နော်အဲရက်ွက်တီမြို့တွေထဲမှာအသင်းတွေရှိတယ်လေဥပတ်ธรรมกอภเผอุปัฏฐัมมกอภเผตะกาจีติตลอดเมียๆสุอุปัฏฐัมมกอภเผตะปาละปาธนาโรโกถอกปั้นเนอภเผดิโลมุนันมีลีดิเนอะทินภเผดิชีจาเดลีอุปัฏฐัมมกอุปัฏฐัมมกโซราปาละถอกปั้นกุญญีตัตตานาวพี่รอนาวตะคุกะอุปปีละกะกันเนาะดิสกาลงกะรอจาบูจาเมเตยพี่รอจาบูจามาโมหลอกอุปปีละกะဥပပီလကကဲ့၍နှိပ်ဆက်တတ်သောကံတပါးသောကံဤအကျိုးပေးခွင့်မရအောင်ကပ်ပြီးတော့နှိပ်ဆက်တတ်တဲ့ကံမျိုးကိုဥပပီလကကံသူရဲ့လုပ်ငန်းကနှိပ်ဆက်တတ်တယ်ပေါ့နောက်ပြီးတော့ဥပဃာတကကံဥပဃာတကဆိုတာဃာတကဆိုတာကတတ်တာပဲနော်ဃာတကဆိုတာတတ်တာဒီစကားလုံးကကြားဘူးတယ်ဒါမှလည်းဆိုရင်ဦးဇင်းတို့ပင်စာနန္ဒရိယကံဘယ်နှပါးရှိတယ်ဆယ်နှစ်ပါးပါ။အဲ၅ပါး။တစ်ခုတော့ပြောကြည့်ပါ။မိပါဝတ်တဲ့ကံဦးဇင်းကပြောကြည့်တယ်။ဘုရားကိုသိသိဆရာတို့ဦးဇင်းကပြောစီခြင်းတာပါဠိလိုလေးပြောစီခြင်းတာမာတုအဲ့တော့ပါဠိလိုမြောက်မာတုပိတကမာတုဃာတကကံဆိုပြီးတော့နော်မာတုဃာတကပိတုဃာတကအရဟန္တဃာတကဆိုတော့ပါဠိလေးကြားဘူးပဲဆိုတာသိအောင်လို့မြန်မာလိုပဲမှတ်ထားကြတယ်ဟုတ်ပြီအဲ့မှာဃာတကဆိုတာဘာလဲဆိုရင်တတ်တာကိုပြောတာနော်ဃာတကဆိုတာတတ်တာဘယ်လိုတတ်တာလဲကဲ့၍တက်ဖြတ်တတ်သောကံတပါးသောကံဒီအကျိုးပေးခွင့်မရအောင်တက်ဖြတ်ပေးတတ်တဲ့ကံကိုဥပဃာတကကံလို့ခေါ်တယ်ဟုတ်ပြီနော်ဒါကကံဒီရဲ့လုပ်ငန်းဆောင်ရွက်ပုံကိစ္စအားဖြင့်၄မျိုး꿰ပြသွားတယ်သူတို့ရဲ့အတိတ်ပဲအခြေကိုအောက်မှာလေ့လာရအောင်အတိတ်ပဲအခြေဆိုတာခုနတုန်းကအချင်းလေးပဲမှတ်ထားရင်ကိုဦးဇင်းတို့ဒီအခြေခံမှာအတွက်အခြေခံအတွက်မှာတော့အစဉ်ပြေလာပြီเนาะဒီအတိတ်ပဲဒီကတော့ဘယ်ကနေလာတာလဲဆိုရင်တီကာကျော်တဲ့ကနေပြီးတော့လာတဲ့အတိတ်ပဲဒီเนาะနောက်တစ်ဆင့်မှာတီကာကျော်ကိုဆက်လက်သိနေဆိုရင်ဒါတွေတွေ့အောင်ဇဏကကံဘာပြောတာလဲဆိုရင်ဝိပတ်စိတ်စေရုပ်ထွေထွေကိုတန်တေပဝတိခွင့်ခါရှိသောမိမိကိုယ်တိုင်ဖြစ်စေနိုင်ခေါ်ပိုင်ဇဏကကံဝိပတ်စိတ်စေရုပ်ထွေထွေကိုတန်တေပဝတိခွင့်ခါရှိသောမိမိကိုယ်တိုင်ဖြစ်စေနိုင်ခေါ်ပိုင်ဇဏကကံနော်အဲ့ဒီအဓိပ္ပာယ်ကိုပြောမယ်ဝိပတ်စိတ်စေဝိပတ်စိတ်တွေစေဆိုတာကစေတသိက်ကိုပြောတာเนาะဝိပတ်စိတ်တွေနောက်ပြီးတော့စေတသိက်တွေ
ရုပ်အထွေထွေတဲ့နော်အဲ့ဒီကံဒီကြောင့်ဖြစ်ပေါ်လာတဲ့ကံမစားရုပ်ဒီနော်အကံကိုအရင်ခံပြီးတော့ဖြစ်ပေါ်လာတဲ့ဥဒုစားရုပ်ဒီဆိုတာရှိသေးတယ်နော်အဲ့ဒီလိုမျိုးဝိပဿစိတ်စေတသိက်ရုပ်တရားတွေကိုတန်ဒီပဝတ္တိခွင့်ခါရှိတော့တန်ဒီပဝတ္တိခွင့်ခါရှိတော့ဆိုတာဘာပြောတာလဲဆိုရင်တန်ဒီဆိုတာကပဋိတန်ဒီကိုပြောတာပဝတ္တိဆိုတာကပဝတ္တိအခါကိုပြောတာပဋိတန်ဒီပြီးပြီးနောက်မစုတေခင်အခါကာလနော်ပဋိတန်ဒီအခါပဝတ္တိအခါမှာအခွင့်သင့်လာမယ်ဆိုရင်မိမိကိုယ်တိုင်ဖြစ်စေနိုင်ခေါ်ပိုင်းဇဏကကံမိမိကိုယ်တိုင်အကျိုးတရားတွေကိုဖြစ်စေနိုင်တဲ့ကံကိုဇဏကကံနော်ဒီဇဏကကံဆိုတာပဋိသင်္ဍိအခါမှာဆိုလို့ရှိရင်ပဋိသင်္ဍိအခါမှာအကျိုးပေးမယ်တန်ဒီပဝတိပဋိသင်္ဍိအခါမှာလည်းပဲအကျိုးလာပေးနိုင်တယ်ပဝတိအခါမှာလည်းပဲအကျိုးလာပေးနိုင်တယ်နော်ပဋိသင်္ဍိအခါမှာအကျိုးပေးမယ်ဆိုရင်ပဋိသင်္ဍိဝိပဿစိတ်ဒီနောက်ပြီးတော့ပဋိသင်္ဍိဝိပဿစိတ်နဲ့အတူတကွဖြစ်တဲ့စေတသိက်ဒီအဲ့ဒီဝိပဿစိတ်စေတသိက်ဒီနဲ့အတူတကွရှင်တွဲပြီးတော့ဖြစ်ပေါ်လာရတဲ့ကံကြောက်ဖြစ်တဲ့ယုတ်တရားတွေကံမစားယုတ်တွေနော်အဲ့ဒီကံမစားယုတ်တွေနောက်ပြီးတော့နတ်ဘုံဗိမာန်ဒီနော်နတ်ပြည်ရောက်မဲ့ပုံကိုတွက်ဆိုရင်နတ်ဘုံဗိမာန်ဒီငရဲဘုံရောက်မဲ့ပုံကိုတွက်ဆိုလို့ရှင်ရင်ငရဲဘုံဌာနတွေပေါ့ကံကြောက်ဖြစ်ပေါ်လာတဲ့ဥဒုစားယုတ်တွေနော်အဲ့ဒီပဋိသင်္ဍိခါမှာအကျိုးပေးမယ်ပိုတိခါမှာဆိုလို့ရှင်တော့ပဝတိအခါဆိုတာမွေးဖွားပြီးတဲ့နောက်ဦးဇင်းတို့မတိမချင်းပေါ့နော်မတိမချင်းအခါကိုပိုတိခါလို့ခေါ်တယ်အဲ့ဒီခါမှာလည်းပဲအကျိုးတရားတွေကိုဖြစ်စေနိုင်တာပဲဝိပဿစိတ်တွေစေတသိက်တွေယုတ်တရားတွေဘလို့ဝိပဿစိတ်တွေစေတသိက်တွေလဲဇဏကကံဦးဇင်းတို့ကုသိုလ်ကံတစ်မျိုးကိုအရင်ဆုံးယူလေးအောင်နော်ကုသိုလ်ကံသည်အကျိုးပေးမယ်ပဋိသင်္ဍိခါမှာအကျိုးပေးမယ်ဆိုရင်လူပြည်နတ်ပြည်အတွက်အကျိုးပေးမှာပေါ့နော်လူပြည်နတ်ပြည်ကိုရောက်စေတဲ့ပဋိသင်္ဍိစိတ်တွေစေတသိက်တွေအကယ်၍ကုသိုလ်ကံဒီလူပြည်ကိုရောက်စေတတ်တဲ့ကုသိုလ်ကံဆိုလို့ရှိရင်မဟာကုသိုလ်ကံပေါ့နော်မဟာကုသိုလ်ကံအကျိုးကိုပေးတဲ့အခါကျတော့ပဋိသင်္ဍိကံမှာအကျိုးပေးတဲ့အခါကျတော့မဟာဝိပဿစိတ်ဆိုတဲ့ဝိပဿစိတ်ကိုအကျိုးပေးမယ်အဲ့ဒီမဟာဝိပဿစိတ်နဲ့အတူတကွဖြစ်ပေါ်လာတဲ့စေတသိက်တွေကိုအကျိုးပေးမယ်နောက်ပြီးတော့ဝိပဿစိတ်စေတသိက်တွေနဲ့အတူတကွလူတို့ရဲ့ဝိပဿစိတ်စေတသိက်တွေနဲ့တကွပဋိသင်္ဍိခါမှာဖြစ်ပေါ်လာတဲ့ဝိပဿစိတ်စေတသိက်တွေနဲ့အတူတကွရှင်တွဲပြီးတော့ဖြစ်ပေါ်လာကြတဲ့ယုတ်တရားတွေရှိသေးတယ်အဲ့ဒီကံမစားယုတ်တွေကိုအကျိုးပေးအောင်ပဲပဝတိခါမှာကျတော့ဘယ်လိုအကျိုးတွေကိုပေးမှလဲဦးဇင်းတို့စိတ်ပိုင်းမှာသင်ခဲ့တဲ့အာဟိစိတ်ခြင်းမှာကုသိုလ်ရဲ့အကျိုးဖြစ်တဲ့အာဟိစိတ်ပဲစိတ်တယ်အာဟိကုသလဝိပဿစိတ်အာဟိကုသလဝိပဿစိတ်နော်အကုဝိညာဉ်တို့သောတာဝိညာဉ်တို့ကာနဝိညာဉ်တို့ဇင်ဝဝိညာဉ်တို့ကာယဝိညာဉ်တို့တံပတိဆိုင်တို့တန်တီရဏတို့တဒါယုံဆိုတဲ့အဲ့ဒီဝိပဿစိတ်တွေကိုအကျိုးပေးမှာပေါ့ကုသိုလ်ရဲ့အကျိုးတရားနော်ကုသိုလ်ကံရဲ့အကျိုးတရားကောင်းတာတွေကိုမြင်ရမယ်ကောင်းတာတွေကိုကြားရမယ်ကောင်းတာတွေကိုစားရမယ်ကောင်းတာတွေကိုနမ်းရှူရမယ်ဆိုတဲ့ဒီလိုမျိုးအကျိုးတရားတွေကိုပဝတိအခါပဝတိအခါမှာလာပြီးတော့အကျိုးပေးကြလိမ့်မယ်နော်ဒါကြောင့်ဇဏကကံဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်ပဋိသင်္ဍိအခါမှာဖြစ်စေပဝတိအခါမှာဖြစ်စေဝိပဿစိတ်ဒီစေတသိက်ဒီယုတ်ဒီကိုကိုတိုင်ကိုကြဖြစ်စေနိုင်တဲ့ကံကိုဇဏကကံလို့ခေါ်တယ်တဲ့ဟိုမိကပြပူကဟုတ်ပြီနော်ကိုတိုင်ကိုကြအကျိုးဝိပဿတွေကိုဖြစ်စေတတ်တဲ့ကံကိုဇဏကကံနော်ဒီအောက်ကအဓိပ္ပာယ်ဒီမမှတ်နိုင်ဘူးဆိုလို့ရှိရင်ဦးဇင်းတို့ဒီတရားလေးအတိုင်းပဲမှတ်ထားပါမိမိကိုယ်တိုင်အကျိုးကိုဖြစ်စေနိုင်တဲ့ကံမျိုးကိုဇဏကကံလို့ခေါ်တယ်နော်မိမိကိုယ်တိုင်ဖြစ်စေနိုင်အကျိုးကိုအကျိုးတရားတွေကိုဖြစ်စေနိုင်တဲ့ကံမျိုးကိုဇဏကကံကုသိုလ်လည်းရှိတယ်အာကုသိုလ်လည်းမရှိဘူးလားနှစ်မျိုးလုံးရှိတယ်ကုသိုလ်ပဲလည်းရှိတယ်အာကုသိုလ်ပဲလည်းပဲဇဏကကံကရှိတယ်
Now we don't knock and the cuga, Uba Tambagagan. Uba Tambagagan Zura Bale, Aboma Ato Jolia, Kuni, Taupan Dade, Gango, Uba Tambagagan. Below Kuni Taupan Alice. A Joe Big Win, a car thimble, a quaint limbian, Joe Beat and all. Beep Yam Biga, Shame Jabu, Layozoa Tauma Kuniga, Uba Tambagagan. A Joe Big Win. A car thimpo number day Uba Tambagaganga, low lobula. A Joe big queen, a car thimbo. Dabahado candy, the Uba Tambagaganga, good I know a Judiagum, a chisi nabu. Dabi met Dabahado candy, a Joe bila on. Duga a Joe big queen, ya on. A car thimbozura, a Joe big queen, ya on. Seaman beat it. A Joe big queen, ya on. You low beat it, seaman beat it. Within no. Chiji Boa Dandaraga, Tabaro, Ajimbuaga. Gudo Gamuri, Pugere. No? Ajimbuaga, Gudo Gamuri, Pugere. Enago di Buama. Oh, Naru, Shirunga, Gudo by Chana Limabe. No? Gudo Bani, Chana Limabezo, Taisan Lumiabu. Tomo, Gudo by Chana Limabezo, Magona di Lumilo. The Gudo Kanga, a two bijima, Binali. Babule, Aguduri, Pony de Dwajo. Eddie Gudo can he go? A Joe belong, the one male Udino. Tabido, Gonad in it, Shinduabido, Logada, the Chibidabe. Queen Lamp Dala all. She got you get it. Gudo can he, a Queen Lamp Dala all. Tabido, Bonsa Biarabo. Eddie Lomo Gudo, Niamas in the bed, Joe big winning Yala all. Bonsa Bida de, can you? Agudo Niamale, did I make Agudo Gandhi a Joe Big Win Yao? A Bonsa beat that day, Gamu, a Joe Big Win, Yalao, Bulo beat that day, Gamu. Now we know Eddie Lomio, Gudo, a Joe Big, a Jody Big Win Yala, be so in leve, a Joe beat down. A quaint thing, yeah? Joe beat down. Fabiola Leswin, a Joe Bebo, a Queen Yala be so low in leve, Eddie a Jogo, the gate Gong Gongji, be Nayo, a Joe B. Tat than laong, Bulo beaded, Tauban beaded. No? A jobi, Tat than laong, Tauban beaded. Now we do beep yam biga, shame jabu. Beep yam biga to the Babarale solution. A jury be navy solution in leve, Eddie a jury, a could be, Manapian be adilo, the bomb you moho. No, beep yam biga, shame jabu. A jahadi a juryari salad pimianio. But you also are Toma. Kunyi tade kan yogo uba tamagakan. No? Uba tamagakan. Kunyi tauban bide kango. Udeno uba maline yoyai. Miba lom yobo. No? Kuya dadami ngenge yoyeli. Lama shouta kema. Lan shouta onlebe. Matim yabula. Hm? Lan shouni. A lan shouta laon. A lan shouta laon lo bide. Navido. Lance of Labis we live Mata yet a bit habao, no? Lam Sam Shango, Canali, Mata Yakayo. Kalim Mata Yala, Kuni Bide Mala Kalim Mata Yala, Kuni Bide, Kuni Bido, Kalim Mata Yala be solution leve. Or Tidi Tena Line, Jenai all Tabido, Tauban Kuni Mabia Buda. Now, be the Mada Yella be solution, not Lance on Nion, not ID Mada Yada, Jajagi, Yanai, Tomo, Lani, Sabido, Shanao, Uni, Taupan, we are the Lumi. No, the Bado Gandhi or Kalego did I get Halime, what are two Yau line or Duban to Shalime solution, Udino, Kalidi Lampage in Sashado. Then they come on to shout by me. Obi, no? Do I do as you are young or land or shout lama or no? And I will go Mibadiga Maguni Bebu solution lebe, now giant, Dene Joma shouting like shout lama. ชอบตีนเนี่ยอยวยมาตะนิดส่วนอุบมาทาบ่တော့ตะนิดส่วนลั้นชอบပြီးစာชอบပြီးပေါ့เนาะตะนิดဆိုလမ်းစာชอบပြီးလမ်းစာชอบလာအောင်ကုညီပြီးဆိုလို့ပဲကံဒီအကျိုးပေးဖို့
ကုသိုလ်ကံအကုသိုလ်ကံဤအကျိုးပေးဖို့အချိန်ရောက်လာတဲ့အခါမှာအဲအဲ့ဒီလိုမျိုးအကျိုးပေးခွင့်ရလာအောင်အကျိုးပေးလာပြီဆိုလို့ရှိရင်လည်းပဲအကျိုးပေးထပ်တန်းအောင်အကျိုးပေးနေပြီဆိုလို့ရှိရင်လည်းပဲအကျိုးပေးတာအကြာကြီးအကျိုးပေးနိုင်အောင်ထောက်ပံ့ကူညီတတ်တဲ့ကံမျိုးကိုဥပတ်ထံပကကံလို့ခေါ်တယ်နော်ဥပတ်ထံပကကံတနည်းအားဖြင့်ပြောမယ်ဆိုရင်အဖို့ကဇဏကကံကိုထောက်ပံ့ပေးတာပဲဇဏကကံကဘာလုပ်တာတော့นี่ก็กูเนี่ยกูเนี่ยลุกท่าได้กันก็นี่ว่าตัวตุๆผิดสีได้อยู่ว่ะเนี่ยอืมมิมิโกไดมิมิโกไดอโจกูผิดสีได้เอ้ไอ้ดิอโจกูมิมิโกไดอโจกูผิดสีได้เนี่ยกันกูไปถัดพี่รอดิอุปัฏฐัมภกกันน่ะถัดพี่รอถอดปั่นพี่ล่ะเว้ยเนาะอุปัฏฐัมภกกันน่ะถัดพี่รอถอดปั่นพี่ล่ะกุตุยามาเว้ยพี่ๆอกุตุยามาเว้ยพี่ๆใช่เลยเนาะကုသိုလ်ရမှာပဲဖြစ်ဖြစ်အကုသိုလ်ရမှာပဲဖြစ်ဖြစ်ဒီဥပဓမ္မကကံကရှိတယ်နောက်ကံတစ်မျိုးကပါလေဥပပိလကကံသူကကြတော့နှိမ့်ဆက်တာနော်ကဲ့၍နှိမ့်ဆက်တတ်တဲ့ကံဘလို့ကဲ့၍နှိမ့်ဆက်တတ်တာလေသူမှလည်းပဲလုပ်ငန်းဆောင်တာတုံ့ချက်ရှိတယ်အကျိုးပေးခွင့်မရလင့်ဖို့နော်အကျိုးပေးခွင့်မရလင့်ဖို့အပေါ်ကနဲ့ပြောင်းပြန်ပဲအကျိုးပေးခွင့်မရလင့်ဖို့တဘာသောကံဒီအကျိုးပေးလာပြီဆိုရင်အကျိုးပေးခွင့်မရအောင်နော်အကျိုးပေးခွင့်မရအောင်တားဆီးပေးတယ်နှိမ့်ဆက်ပေးတယ်ရာသင်လေးပြန်ကျိုးမတန်အောင်အကယ်၍တဘာသောကံဒီကအကျိုးပေးခွင့်ရလာပြန်ပြီဆိုလို့ရှိရင်လည်းအဲ့ဒီအကျိုးတွေမထက်တန်အောင်နော်အကျိုးတရားတွေမထက်တန်အောင်နှိမ့်ဆက်တယ်တားဆီးပေးတယ်ရပြန်အကျိုးမခွင့်ပြိုးဖို့အမျိုးမျိုးကနှိမ့်ဆက်လာအကျိုးပေးခွင့်ရလာပြန်ပြီဆိုလို့ရှိရင်လည်းပဲအကျိုးမတောင်းလို့တယ်เนาะအကျိုးပေးနေပြီဆိုလို့ရှိရင်လည်းပဲအဲ့ဒီအကျိုးတွေအကြာကြီးမပေးနိုင်အောင်เนาะကြာမြင့်ရှင်မြင့်ကြာဖို့ဒီမှာမဖွင့်ပြိုးဖို့မဖွင့်ပြိုးနိုင်အောင်အကြာကြီးအကျိုးမပေးနိုင်အောင်အမျိုးမျိုးနှိမ့်ဆက်တယ်နှိမ့်ဆက်တတ်တဲ့ကံမျိုးကိုဥပပိလကကံလို့ခေါ်တယ်ဒီလိုထင်ရှားတဲ့အပေါ်ကပြီးမှပဲပြန်ပြီးတော့သွားအောင်အောက်တစ်ခုကိုဆက်သွားလေအောင်အချင်းကျုပ်နောက်တစ်ခုကံကဥပဃာတကကံတဲ့နော်ဥပဃာတကကံဥပဃာတကကံကြတော့အပေါ်ကလိုမျိုးနှိမ့်ဆက်ယုံနေမကပဲနဲ့တက်ဖြတ်ပြစ်တာနော်တက်ဖြတ်ပြစ်တယ်ဆိုတော့ဘလို့တက်ဖြတ်တာလဲနှိမ့်ဆက်ယုံတွင်မကချင်ပဲရခင်ထတ်တိုးကံအကျိုးကိုပေချိုးနှိမ့်ချတက်ဖြတ်ကဥပဃာတကကံနှိမ့်ဆက်ယုံတွင်မကပင်းနဲ့အပေါ်ကဥပပိလကကံကတဘာသောကံဒီအကျိုးပေးခွင့်မရလာအောင်အကျိုးပေးလာရင်လည်းပဲအကျိုးပေးမတန်အောင်အကြာကြီးအကျိုးမပေးနိုင်အောင်ဥပပိလကကံကနှိမ့်ဆက်ဒီဥပပိလကကံကအဲ့ဒီလိုနှိမ့်ဆက်ယုံတွင်မကတော့ပင်းနဲ့တဲ့ရခင်ထတ်တိုးအပေါ်ကထက်တိုးတက်ပြီးတော့တိုးလာပြီးတော့ကံအကျိုးကိုပေချိုးနှိမ့်ချအဲ့ဒီကံဒီလုံးဝလုံးဝအကျိုးမပေးနိုင်အောင်ပေချိုးတက်ဖြတ်ပြစ်တာနော်ပေချိုးတက်ဖြတ်ပြစ်တဲ့ကံမျိုးကိုဥပဂါတကကံလို့ခေါ်တယ်နော်ဥပဂါတကကံရမယ်နော်ဟုတ်ပြီဒါဆိုရင်အပေါ်ကထပ်ပြီးတော့ကြည့်ကြရအောင်ဥပဋ္ဌံပကရေဥပပိလကရေနော်ဥပဋ္ဌံပကရေဥပပိလကရေဥပဋ္ဌံပကကံမှာကြတော့ဘာလဲဆိုရင် तू อ่ะကုသိုလ်ကံဆိုရင်ကုသိုလ်ကံကထပ်ပြီးတော့ထောက်ပံ့ပေးတာနော်ကုသိုလ်ကံကအကုသိုလ်ကံကိုအကုသိုလ်ကံအကျိုးပေးဖို့ကိုအကုသိုလ်ကံကသွားပြီးတော့ထောက်ပံ့ပေးလို့ရပါမလားမရဘူးဗောကောင်းတဲ့ကံအကျိုးပေးအောင်ကောင်းတဲ့ကံကနေပြီးတော့ပဲထောက်ပံ့ပေးနိုင်မှာပေါ့နော်ကောင်းတဲ့ကံအကျိုးပေးအောင်ကောင်းတဲ့ကံကထပ်ပြီးတော့ကုညီထောက်ပံ့ပေးတာအောက်ကဥပပိလကကံတို့ဥပဃာတကကံတို့ကကြတော့
ဆန့်ကျင်ဘက်ဖြစ်သွားပြီနော်အကျိုးပေးခွင့်မရလင်းဖို့ထောက်ပံ့ကူညီတဲ့တမဥပထမ္မကမှာထောက်ပံ့ကူညီတတ်တဲ့ကံကလည်းပဲကုသိုလ်ကံမှလည်းရှိတယ်အကုသိုလ်ကံမှလည်းရှိတယ်နော်ကုသိုလ်ကံမှလည်းရှိတယ်အကုသိုလ်ကံမှလည်းပဲဥပထမ္မကရှိတယ်ကုသိုလ်ကံအကျိုးပေးဖို့အတွက်ဖတ်ပြီးတော့ပြုလုပ်တာနော်ဥပမာဦးသိန်းတို့ထင်ရှားတဲ့လောကဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုတွေအမြဲတမ်းလုပ်နေတဲ့ပုံကိုတယောက်ပေါ့နော်ကောင်းတဲ့င်းတွေကြော်ကြတဲ့ပုံကိုတယောက်ကောင်းတဲ့င်းတွေကြော်ကြတဲ့ပုံကိုတယောက်ကအခုပြန်ပြီးတော့ထင်ထင်ရှားရှားကုသိုလ်တွေလုပ်လိုက်တဲ့ခါကြတော့နော်ထင်ထင်ရှားရှားလုပ်ငန်းတစ်ခုကိုလှုပ်ဆောင်ပြလိုက်ပြီဆိုရှေ့ကကန်ဒီနဲ့ပေါင်းပြီးတော့နော်သူကတော့အရင်တော့ကလည်းဓာမျိုးတွေလုပ်တာပဲနော်ဝိုင်းပြီးတော့ပို့ပြီးတော့မချီးကျူးကြဘူးလားဟင်ဘာလို့ဒီလိုမျိုးတီးပြကြတာလဲအဲ့အဲ့ဒါကိုဥပထံကထောက်ပံ့ပေးတာပဲရှေ့ရှေ့ကံကိုနောက်နောက်ကံကနေပြီးတော့ထောက်ပံ့ပေးလိုက်တာမကောင်းမှုလုပ်တဲ့နေရာမှာလည်းဒီတိုင်းပဲနော်အဦးဇင်းတို့တရားဥပဒေတွေပါတယ်ရင်ဆိုင်ရပြီဆိုရင်တခုခုပြစ်မှုကျူးလွန်လို့တရားရင်ဆိုင်ရပြီဆိုလို့ရှိရင်သူကအရင်တုန်းကပြစ်မှုတွေကျူးလွန်ခဲ့သေးသလားနော်အရင်ကပြစ်ချက်တွေရှိသလားဆိုပြီးတော့ပြန်လဲပြီးတော့သုံးသပ်ပြတာပေါ့အရင်ကပြစ်ချက်တွေပြစ်ချက်တွေရှိတယ်ဆိုတော့နှစ်မျိုးပေါင်းလိုက်တော့ပြစ်ချက်ကပို့ပြီးတော့ကြီးသွားတာပေါ့နော်ပြစ်ချက်ကပို့ပြီးတော့ကြီးသွားတယ်လို့မြင်ဒီတိုင်းပဲအဲ့ဒီအရင်ကပြုခါခဲ့တဲ့အာကုသူအရာတွေကိုအကျိုးပေးခွင့်ရလာအောင်အကျိုးပေးလာတဲ့အခါမှလည်းပဲအကျိုးပေးခွင့်အကျိုးပေးတန်အောင်နော်အကျိုးတွေအကြာကြီးပေးနိုင်အောင်အာကုသူကံကထပ်ပြီးတော့ကုညီထောက်ပံ့ပေးတာပဲအဲ့ဒါကိုဥပဒ္ဓံပါဥပပိလကကံကြတော့အကျိုးပေးခွင့်မရအောင်ကပ်ပြီးတော့နှိမ့်ဆက်တတ်တယ်ဘလို့လဲသူကြတော့ဆန့်ကျင်ဘက်အာကုသိုလ်ကံဒီအကျိုးပေးခွင့်ရတော့မယ်ဆိုလို့ရှိရင်အကျိုးပေးခွင့်မရအောင်အဲ့ဒီအာကုသိုလ်ကံအကျိုးပေးခွင့်မရအောင်နှိမ့်ဆက်ပြီးမှဆိုတော့အာကုသိုလ်ကံကအာကုသိုလ်ကံကိုနှိမ့်ဆက်မလားအာကုသိုလ်ကံကိုကုသိုလ်ကံကနှိမ့်ဆက်မလားကုသိုလ်ကံပါခင်အာကုသိုလ်ကံကအာကုသိုလ်ကံကိုကုသိုလ်ကံကနှိမ့်ဆက်ပြီးမှာပေါ့နော်မကောင်းတဲ့ဘက်မှာရှိသလိုကောင်းတဲ့ဘက်မှာလည်းရှိတာပဲကုသိုလ်ကံဒီအကျိုးပေးခွင့်ရလာရတော့မယ်ဆိုလို့ရှိရင်အာကုသိုလ်ကံဒီကနေပြီးတော့တားဆီးမှာပေါ့နော်အဲ့ဒီလိုမျိုးကုသိုလ်ရမှာကောအာကုသိုလ်ရမှာကောနှိမ့်ဆက်တက်တဲ့ကံမျိုးကိုဥပပိလကကံထားပါတော့ဦးဇင်းတို့ထင်ရှားအောင်လောကနေနဲ့ထင်ရှားအောင်ပြောရမယ်ဆိုရင်ရှေ့တုန်းကပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေရှိလို့မို့ဒီဘဝမှာချမ်းသာကြမယ်ပေါ့ချမ်းသာဖို့အခွင့်အရေးတွေကျုံလာတယ်ဦးဇင်းပြောတာကြားနေကြလားကိုင်းလမ်းရကြသွားတယ်ခုပြန်ကြရပြီလားကြားပါပြီခင်ဗျာကြားရပါပြီခင်ဗျာဥပပိလကနှိမ့်ဆက်တတ်တဲ့ကံမျိုးအကျိုးပေးခွင့်မရဖို့ရန်အတွက်နှိမ့်ဆက်တတ်တဲ့ဥစဉ်တို့အာကုသူနေရာမှာထင်ရှားတဲ့အာကုသူကိုပြောလိုက်ကြအောင်နော်ထင်ရှားတဲ့အာကုသူကဘာလဲဆိုလို့ရှိရင်ဥစဉ်တို့ကြားခုနေကြတဲ့အဇာတသက်နော်အဇာတသက်မင်းကြီးအဖေတတ်တဲ့ကံအဇာတသက်မင်းကြီးသူ့အဖေကိုတတ်တယ်အဖေကိုတတ်ပြီးဆိုလို့ရင်ကြားရမှာတော့အဝီစီငရေပဲနော်အဝီစီငရေပဲအဝီစီငရေဒါပေမဲ့အဖေတတ်ပြီးတဲ့နောက်မှာသူဒီကုသိုလ်ကောင်းမှုတွေကိုများစွာပြုလုပ်တဲ့အတွက်ကြောင့်အဝီစီငရေကိုမကြတော့ဘဲနဲ့အဝီစီငရေရဲ့အချံရံဖြစ်တဲ့ဥဒ္ဒတာဆိုတဲ့ငရေငင်မှာသွားပြီးတော့ကြားရောက်ရတယ်နော်တားကြီးမပြင်းထန်တော့ဘူးပေါ့အဝီစီငရေကြီးထဲမှာမရောက်ဘဲနဲ့အဝီစီငရေရဲ့အချံရံဖြစ်တဲ့အဝီစီတော့အဝီစီပဲနော်အဝီစီငရေရဲ့အချံရံဖြစ်တဲ့ဥဒ္ဒတာငရေငေထဲမှာသွားပြီးတော့ကြာရောက်ရတယ်ဒါဆိုလို့ရှိရင်သူအဖေတတ်တဲ့ကံကိုနော်ဒီဘဝအဖေတတ်ပြီးတဲ့နောက်အမြင်မှန်ရပြီးတော့ပြုလုပ်လိုက်တဲ့ကုသိုလ်ကောင်းမှုတွေကအဲ့ဒီအဖေတတ်တဲ့ကံကိုအကျိုးပေးခွင့်မရဘူး
မဒီမှာတော့အကျိုးပေးခွင့်မရဘူးတော့သူမလုံနိုင်ဘူးပေါ့ရာသင်လီပြန်ကျိုးမတန်အောင်ဆိုတဲ့သဘောတိုင်းပဲအပင်ငရဲတော့ရောက်သွားတယ်ရောက်သွားတဲ့အခါမှာနည်းနည်းပော့ပော့ရော့ရော့ခံစားအောင်အဂုတုကံကိုအဖေတတ်တဲ့အဂုတုကံကိုသူထောက်ပံ့သာသနာမှာထောက်ပံ့လှူဒန်းခဲ့တဲ့ကုသိုလ်ကံကြီးကနှိပ်စက်ပေးလိုက်တာနော်ကုသိုလ်ညမှာဆိုလို့ရှိရင်လည်းပဲထို့တူပဲကုသိုလ်ကံကြီးအကျိုးပေးခွင့်ရအောင်အဲကုသိုလ်ကံကြီးအကျိုးပေးခွင့်ရှိနေတယ်ဒါပေမဲ့အာဟုသူယခုဘဝမှာပြုလုပ်မိတဲ့အာဟုသူကအဲ့ဒီကံကိုအကျိုးမပေးအောင်တာမြင်နှိပ်စက်လိုက်တယ်ဦးဇင်းတို့ယခုယာဒုတစ်ခုခုနဲ့ထားပါတော့နော်လူတယောက်ယာဒုတစ်ခုတိုးတော့မယ်ယာဒုတက်တော့မယ်ယာဒုတက်တက်ခံနီးလေးမှာပြင့်မှုလေးတစ်ခုကျူးလွန်လိုက်တယ်ပေါ့အဲ့ဒီပုံကဒါဆိုရင်ယာဒုတက်မဲ့အခွင့်အလမ်းတွေမရဆဲသွားဘူးလားလုံးဝကြီးမရဆင်းရင်တော့မှနော်လုံးဝကြီးမရဆင်းရင်တော့မှဘာဖြစ်သွားမလဲနည်းနည်းတော့ယာဒူးလျှော့သွားမှာပေါ့ဒီအစကပြီးမယ်ယာဒူးတက်နည်းနည်းလျှော့ပေါ်တယ်ယာဒူးနည်းနည်းပြီးသွားမှာပေါ့နော်အဲ့ဒီလိုမျိုးပဲကုသိုလ်ကံဒီအကျိုးပေးခွင့်တာလာဖို့ခွင့်ရရှိတော်လဲပဲအဲ့ဒီကုသိုလ်ကံဒီဒီဘွားမှာပြုတ်လုလိုက်တဲ့အာကုသိုလ်ကံကတမ်းပိတ်ပင်လိုက်တယ်နှိမ့်ဆက်လိုက်တယ်ဆိုဂျိုးပေးတယ်လေတန်ချင်မှာတန်တော့မှာနော်ဒါဒီလိုကံမျိုးကိုဥပပိလကကံလို့ခေါ်တယ်နောက်ပြီးတော့ဥပဃာတကကံတဲ့အဘောကလိုမျိုးကုသိုလ်အကုသိုလ်ကံဤစန့်ကျင်ဘက်ဤအဖြစ်အဂျိုးပေးခွင့်မရအောင်နှိမ့်ဆက်ယုံတင်မကတော့ပဲဒီမှာကြတော့လုံးဝကိုအဂျိုးမပေးနိုင်အောင်တက်ဖြတ်ဖြစ်တယ်ဒီကတော့နည်းနည်းပြောပါဦးနည်းနည်းမြင်သွားပြီဆိုတာကဘယ်လိုလဲဆိုရင်ကုသိုလ်ကံထားပါတော့နော်ကုသိုလ်ကံညှို့လုပ်ထားတယ်တပွားလုံးကုသိုလ်ကံညှို့လုပ်ထားတယ်ပေါ့တပွားလုံးကုသိုလ်ကံညှို့လုပ်ထားတယ်ဒါပေမဲ့ပင်စာနန္ဒရိယကံတစ်မျိုးမျိုးကိုကျူးလွန်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ကုသိုလ်ကံညှို့ပြီးနောက်ဘဝမှာကောင်းတဲ့ဘုံဘဝကိုမရောက်ချင်နိုင်တော့ဘူးဘ누구ကတက်ပြစ်တာလေတက်ပြလိမ့်လို့လဲဆိုရင်ပင်စာနန္ဒရိယကံအကုသို့ကံကပယ်တက်ပြစ်လိုက်တာပဲလုံးဝအကျိုးပေးခွင့်မရတော့နောက်ဘဝအတွက်အကုသို့ရမှာဆိုရင်လည်းဒီတိုင်းပဲနော်ကိုကအကုသို့ကံတွေကိုပြုတ်လုထားတယ်အကုသို့ကံတွေပြုတ်လုထားအများကြီးပြုတ်လုထားတယ်ဟောအဲ့ဒီအကုသို့ကံတွေနော်အမြင့်ဆုံးချက်တဲ့ရတ္တမဆိုတဲ့ကုသို့ကိုရလာပြီနော်ရတ္တမဆိုတဲ့ကုသို့ကိုရလာပြီဆိုလို့ရှိရင်အဲ့ဒီတော့လုံးပြုတ်လုထားတဲ့အာဟုသူတွေပြန်ပြီးတော့အကျိုးပေးနိုင်ဦးမလားပေးနိုင်တော့ပါဦးပြန်တော့အဲ့ဒီလိုမျိုးအပြည့်တိုင်းပေတတ်တဲ့ကံမျိုးကိုကြတော့ဥပဃာတကကံဦးဇင်းတို့အာဟုသူနေရာမှာကြည့်ကြည့်အောင်နော်ထင်ရှားတဲ့ဝိတုလေးနဲ့ကြည့်အောင်ဘလို့ရှိလဲဆိုရင်အင်ဂူလီမာလာနော်အင်ဂူလီမာလာလူဘဝတုန်းကလူပေါင်းမြောက်များစွာနော်ထောင်ကျော်သောလူတွေကိုသူတတ်ဖြတ်ခဲ့တာပဲတတ်ဖြတ်တာဒီကုသိုလ်လားအကုသိုလ်လားအကုသိုလ်လူပေါင်းများစွာကိုသူတတ်ဖြတ်ခဲ့တာနော်လူပေါင်းများစွာကိုသူတတ်ဖြတ်ခဲ့တဲ့အတွက်ကြောင့်သင်လွန်ပြီးတဲ့နောက်ဘယ်ကိုအေကန်ရောက်မှာတော့နေရောအေကန်ရောက်မှာတော့ဟုတ်တယ်မေရောမှာတည်ချတာပဲအဘယ်ဘုံရောက်မှာသူကတည်ချတာပဲဒါပေမဲ့ယဟန်ပြုတ်ပြီးတော့ယဟန်တာဖြစ်သွားတယ်နော်ယဟန်ပြုပြီးတော့ယဟန်နာဖြစ်သွားတယ်ယဟန်နာဖြစ်တော့ပါတော့အရဟတမတ်ကုသိုလ်ကံကအဲ့ဒီသူလူတက်ခဲ့တဲ့အာကုသိုလ်ကံကိုအကုန်လုံးနော်လူတက်ခဲ့မိတဲ့အာကုသိုလ်ကံဒီအကုန်လုံးကိုအရဟတမတ်ကုသိုလ်ကမအကျိုးမပြီးအောင်မဖြတ်ပြစ်ဘူးဖြတ်ပြစ်ပါဗျာဖြတ်လိုက်ပါဗျာအားကြောင့်အရှင်အင်္ဂုလိမာလာယဟန်ဖြစ်တဲ့အခါတရားကျင့်လိုက်တဲ့ရတ္တမတ်ကုသိုလ်ရလိမ့်ဘူးရတ္တမတ်ကုသိုလ်ကိုရလိုက်တဲ့ခါကြတော့ဟောအာဟုသူတွေသူလူတက်ခဲ့တဲ့အာဟုသူတွေအကုန်လုံးနောက်ဘဝအတွက်ပဋိသင်္ဍေအကျိုးကိုမပေးနိုင်တော့ဘူးအကုန်လုံးကိုပယ်တက်ပြစ်တယ်အဲဒီလိုမျိုးတပါးသောကံအကျိုးပေးခွင့်မရအောင်ပယ်တက်ပြစ်တဲ့ကံမျိုးကိုဆိုတော့ဥပ
ဂါတကကံလို့ခေါ်တယ်နော်ဒါကအကုသိုလ်နေရာမှာကုသိုလ်နေရာမှာလည်းဒီတိုင်းပဲကုသိုလ်နေရာမှာလည်းပဲနော်ဒီဒီဝရကြီးအရှင်ဒီဝရကြီးဆိုလို့ရှိရင်ရှေ့တုန်းကရဟန်းပြုစားကရဟန်းပြုကစားတုန်းကမဟာကုကုသိုလ်ဒီတိုင်းအောင်သူရခဲ့တာပဲနော်ကောင်းကင်ပေါ်မှာပြန်နိုင်တယ်မြေရှုနိုင်တယ်မိုးပြန်နိုင်ဒီလိုမျိုးကုသိုလ်တွေကိုရခဲ့တာပဲဒါပေမဲ့အဲ့ဒီကုသိုလ်တွေကိုဘယ်အာကုသိုလ်ကံကတက်ပြစ်တယ်လဲဆိုလို့ရှိရင်ရှင်တေဝရကြီးမြတ်စွာဘုရားကိုသွေးစင်းတယ်အောင်မပြုတ်လို့ဘူးလားလေပါပါဘုရားတောင်းပန်ဘုရားနော်ကြောင်မောင်းဆင်းပြီးတော့မြတ်စွာဘုရားကိုဂိစကုတ်တောင်ပေါ်ကနေပြီးတော့ကြောက်တုံးကြီးနဲ့လှိတ်ချတဲ့အာကုသိုလ်ကံတွေပြုတ်လို့တယ်နောက်ပြီးတော့တန်ခါသင်းခွဲတဲ့အာကုသိုလ်ကံတွေကိုပြုတ်လို့တယ်ဘုရားရာဓုကိုငါယူမဲ့ဟဲ့လို့ကြံလိုက်တဲ့အာကုသိုလ်ကံတွေကိုပြုတ်လို့တယ်အဲ့ဒီလိုမျိုးကံကြီးတွေကိုပြုတ်လုတဲ့ခါကြတော့ရှေ့ကရထားတဲ့မဟာကုတ်ကုတူကံကြီးကအကျိုးပေးခွင့်ရသေးသလားမရပါဘူးဗျာအဲ့ဒီလိုမျိုးမဟာကုတ်ကံကြီးအကျိုးပေးခွင့်မရအောင်အရှင်ဒေဝရကြီးအာကုတူပင်စာနန္တိယအာကုတူကံကြီးကိုပြုတ်လုတဲ့ခါကြတော့အဲ့ဒီပင်စာနန္တိယအာကုတူကံကြီးဒီညမှာဆိုရင်တော့ဥပဂါရကကံပေါ့နော်ဘာဖြစ်လို့လဲအရှင်ကသူရခဲ့တဲ့မဟာကုတ်ဇံကြီးကိုအကျိုးမပေးအောင်လုံးဝအကျိုးမပေးအောင်ပယ်တက်ပြစ်တာနော်မဟာကုတ်ကံဒီကအကျိုးပေးပြီဆိုရင်ဘယ်ကိုအကျိုးပေးမလဲဆိုရင်တေလွန်ပြီးတဲ့နောက်မဟာကုတ်ဇံဒီရထားတယ်ဆိုရင်ထားပါတော့ပထမဇံကိုရတယ်ဆိုရင်ပထမဇံမြမဘုံကိုသွားမှာပေါ့ဒါအောက်မှာကြာမှာတွေ့ရမှာနော်ဒုတိယဇံကုတုကိုရထားတယ်ဆိုလို့ချင်းဒုတိယဇံဘုံကိုသွားမှာပေါ့အရှင်ဒေဝရကြီးဒီနော်လောကီတမပတ်အားလုံးကိုရထားတဲ့ကြောင့်တေလွန်ပြီးတဲ့နောက်ရူပဘုံလည်းရောက်နိုင်တယ်လို့အရူပဘုံလည်းပဲရောက်နိုင်တယ်နော်ဇံဒီတမပတ်ဒီကိုရထားတဲ့အတွက်ကြောင့်ဒါပေမဲ့ဖခင်ကိုသွေးဖခင်ရှင်ကိုသွေးစင်းတယ်အောင်ပြုတ်လုတဲ့ကံကြီးတွေနောက်ပြီးတော့တန်ခါဘေဒကတန်ခါသင်းခွဲတဲ့ကံကြီးကိုပြုတ်လုလိုက်တဲ့အခါကျတော့အဲ့ဒီတန်ခါသင်းခွဲတဲ့ကံတွေဖခင်ကိုသွေးစင်းတယ်အောင်ပြုတ်လုတဲ့ပြုတ်လုတဲ့ကံတွေကမဟာကုတ်ဇံတွေအကျိုးမပေးအောင်မတားမြစ်ပြဘူးလားတားမြစ်ပါပါတားမြစ်ယုံမင်းအောင်ရိုးရိုးတားမြစ်ယုံလုံးယုံမကဘူးလုံးဝအကျိုးပေးခွင့်မရအောင်ပေတက်ပြစ်တာပဲနော်အဲ့ဒီလိုကံမျိုးကိုဘာကံလို့ခေါ်လဲဆိုရင်ဥပဂါဒကကံနော်ဥပဂါဒကကံဒီဥပဂါဒကကံနေရာမှာလည်းပဲ3မျိုးလောက်ထပ်ပြီးတော့꿰သေးတယ်နော်3မျိုးလောက်ထပ်ပြီးတော့꿰တယ်ဆိုတာကတချို့သောကံတွေသည်တပါးသောကံအကျိုးပေးခွင့်မရအောင်တတ်ယုံတာတတ်တတ်တဲ့ကံမျိုးလည်းရှိတယ်နော်တချို့သောကံတွေသည်တပါးသောကံအကျိုးပေးခွင့်မရအကျိုးမပေးရအောင်တတ်ပြီးတဲ့နောက်နော်တတ်ပြီးတဲ့နောက်တခြားသောကံအကျိုးပေးခွင့်ရအောင်ပြုလုပ်ပေးတဲ့ကံမျိုးလည်းရှိတယ်နော်နောက်ပြီးတော့နောက်တစ်ခုကတတ်ပြီးတဲ့နောက်မှာမိမိကိုယ်တိုင်ပဲအကျိုးကိုဝင်ပေးတဲ့ကံမျိုးလည်းရှိတယ်ဥပဂါရကကံကို3မျိုးထပ်ခွဲသွားတာဒါဘူဒ္ဓအနေနဲ့ပဲဘူဒ္ဓအနေနဲ့ပဲမှတ်ကြပါဦးနော်ဥပဂါရကကံဆိုတာပါလေတပါးသောကံအကျိုးပေးခွင့်မရအောင်လုံးဝပယ်တက်ပြစ်တဲ့ကံဆိုလို့ကံဆိုတာသိရင်တော့ရပြီနော်3မျိုးထပ်ခွဲသွားတာကတပါးသောကံအကျိုးပေးခွင့်မရအောင်တတ်ယုံတာတတ်တဲ့ကံမျိုးဆိုတာဘယ်လိုလဲဆိုရင်ဦးဇင်းတို့ဓမ္မပဒထဲမှာဆိုရင်အရှင်သက္ကုပါဠမထေရဆိုတာရှိတယ်ဒါလည်းကြားဘူးကြမယ်ဒီမှာလည်းဥစဉ်သင်တန်းမှာလည်းတခါပြောခဲ့ဘူးတယ်နော်အဲ့ဒီအရှင်သက္ကုပါဠမထေတိရှေ့ရှေ့ဘဝတုန်းကစီးစရာဖြစ်ခဲ့စဉ်အခါတုန်းကသူကအာကုသိုလ်တစ်ခုကိုပြုခဲ့တယ်နော်အာကုသိုလ်ကံကိုပြုခဲ့တယ်လေဆိုလို့ရှိရင်ဘာအာကုသိုလ်ကံကိုပြုခဲ့တယ်လေဆိုရင်အာသူတစ်ပါးဟိုမျက်စိစရာနော်စီစီအဖြစ်နေတဲ့အခိုက်အတန့်တော့ကသူတို့ဘက်ကမျက်စိလာပြီးတော့ကုတာမျက်စိမကောင်းလို့လာပြီးတော့ကုတဲ့အခါမှာကုပေးလိုက်တယ်ကုပေးလိုက်တယ်ကုပေးလိုက်ပြီးတဲ့နောက်မှာဟိုလူနာကပတ်စံမပေးခြင်းဘူးပတ်စံမပေးခြင်းတဲ့အခါကျတော့မကောင်းသေးဘူးလို့ပြောတယ်နော်မကောင်းသေးဘူးဆိုတာပြောတဲ့အခါကျတော့စကုပါလာလောင်းလျာကတိတာပေါ့ငါစီဒီလောက်ဆွမ်းတာဒီကောင်ပတ်စံမပေးခြင်းလို့ငါ့ကိုညစ်တာပဲနော်မျက်စိမကောင်းရင်ပတ်စံမပေးဘူးပတ်စံမပေးနဲ့လို့ပြောထားတာကိုအဲ့ဒီလိုမျိုးစကုပါလာလောင်းလျာကတည်တဲ့ခါကျတော့အေးမကောင်းသေးရင်နောက်တစ်မျိုးခက်กว่าဆိုပြီးတော့ထပ်ပေးလိုက်တာမြက်ကန်းစီပေးလိုက်တာပဲเนาะမြက်ကန်းစီပေးလိုက်တာ
အဲ့ဒီလိုမျိုးပေးလိုက်တဲ့အာကုတ္တကံကြောင့်ဟိုကောင်ကလည်းမျက်စိကွယ်သွားတယ်ပေါ့ဒီမြတ်စွာဘုရားသာသနာမှာရောက်လာတဲ့အခါမှာစက္ခုပါဠမထေဆိုပြီးတော့လာပြီးတော့ဖြစ်တော်မူတယ်နော်လာပြီးတော့ဖြစ်တဲ့အခါကျတော့ဘာဖြစ်လဲဆိုရင်အင်မတန်မှအပြင်းအထန်သူတရားတွေစူးစမ်းအားထုတ်တယ်နော်စူးစမ်းအားထုတ်နောက်ဆုံးဘယ်လောက်ဖြစ်လဲမျက်စိကွယ်လူနိဗ္ဗာန်တိဖြစ်လာတယ်ကွယ်လူနိဗ္ဗာန်တိဖြစ်တဲ့အခါမှာဆရာကစေးဆရာကသူ့ကိုပြောတယ်ရှင်ဘုရားမျက်စင်းခတ်ပါဗျာအေးအဲ့လားဆိုရင်ခတ်မယ်ဘလို့ခတ်တယ်လဲဆိုလို့ရှိရင်သူကတအားစူးစမ်းတာဘလောက်ထိတောင်စူးစမ်းလဲဆိုရင်မအိတ်မနေစူးစမ်းတာเนาะဟိုလျှောင်းချင်းဣရိယာပုတ်အိတ်ချင်းဣရိယာပုတ်ကိုပယ်ပြီးတော့ဇင်ကြံလျှောက်တယ်မတ်တရက်တယ်ထိုင်တယ်ဒီသုံးမျိုးပဲเนาะလျှောင်းချင်းဣရိယာပုတ်ကိုလုံးဝအသုံးမပြုဘဲနဲ့တရားအားထုတ်တာအဲ့ဒီခါကျတော့မျက်စင်းဆရာကသူ့ကိုမျက်စင်းပေးတယ်မျက်စင်းပေးတဲ့အခါကျတော့သူကလည်းပဲမျက်စင်းခတ်တယ်ဘလို့ခတ်လဲထိုင်ရက်နဲ့ပဲမျက်စိလေးအပေါ်လှန်ပြီးတော့ခက်လိုက်မပြောက်ဘူးမျက်စိကြီးကညည်းနေတာပဲဆရာဝန်ကစေးစရာကလာတယ်အရှင်မယားတပည့်တော်ပြီးတဲ့မျက်စင်းမခက်ဘူးလားဖေဟာတပည့်တော်မျက်စင်းဒီလောက်ဆွမ်းတာဖေဟာတခါခက်ရင်အကုန်လုံးယောဂါတွေမျက်စိယောဂါတွေပျောက်နိုင်တယ်ဖေဟာလို့သူ့ကိုလျှောက်တော့ခက်တယ်တကားအရှင်မယားဒါဆိုရင်ဘယ်လိုမျိုးပုံစံမျိုးနဲ့ခက်တယ်လဲဖေဟာထိုင်ရဲနဲ့ပဲခက်တယ်ဒီလိုမရဘူးဖေဟာနော်ဒီလိုမရဘူးဖေဟာအရှင်ဖေဟာမျက်စင်းခက်မယ်ဆိုလို့ရှိရင်အိပ်ပြီးတော့ခတ်ပါဗျာမျက်စိတက်ကိုမျက်စင်းရည်ကောင်းကောင်းကြအောင်မျက်စိတက်အကုန်လုံးရောက်အောင်မျက်စင်းခတ်ပြီးပါဗျာခဏတာနားပြီးတော့ဒါပေမဲ့အရှင်စက္ကုပါဠမထေကမလိုက်နာဘူးမလိုက်နာဘူးဆိုတာသူဝတ်ဆောက်တည်ထားတဲ့နော်ဣရိယာပုတ်ကိုအိတ်ချင်းဣရိယာပုတ်ကိုလုံးဝမပြုတ်ဘူးတရားအားထုတ်မယ်လို့ဆုံးဖြတ်ထားတဲ့အတွက်ကြောင့်သူကမလိုက်နာဘူးဒီတိုင်းပဲမပြောက်ရင်နေပါစေငါရဲ့ဝတ်ကိုတော့မဖြတ်ဘူးဆိုပြီးတော့နေလိုက်တာရှင်စက္ကုပါဠမတိမျက်စိကွယ်သွားရတယ်ဆိုလိုတာဒီနားမှာပါလဲဆိုရင်မျက်စိကွယ်ခြင်းအကြောင်းဒီဘာကြောက်လဲဆိုရင်ရှေ့စေးစရာဖြစ်ခဲ့တော့ကသူတစ်ပါးကိုမျက်စိကွယ်အောင်ပြုလုပ်ခဲ့တဲ့အာကုတ္တကံပေါ့နော်အဲ့ဒီအာကုတ္တကံတက်ဖြတ်မှုကြောင့်ကုတ္တကံကြောင့်ဖြစ်ပေါ်လာရတဲ့စက္ကုပ္ပတာရဦးဇင်းတို့မျက်စိပေါ့နော်မျက်စိဖြစ်ပေါ်လာတာကုတ္တကံကြောင့်လားအာကုတ္တကံကြောင့်လားကုဒုကံကြောင့်မျက်စိကောင်းနေရတာအဲ့ဒီသက္ကုပတ္တာရုပ်ဆိုတဲ့မျက်ကြည်လွာတွေကိုဖြက်စီးပစ်တယ်ပေါ့နော်ဖြက်စီးပစ်တယ်ဘာကြောင့်လဲရှေကဆေးဆရာဘွားတုန်းကပြုတ်လုလိုက်တဲ့ကံအဲ့ဒီနေရာမှာကြည့်မယ်ဆိုလို့ရှိရင်ဆေးဆရာဘွားတုန်းကပြုတ်လုခဲ့တဲ့သူတစ်ပါးကိုမျက်စိကွယ်အောင်ပြုတ်လုခဲ့တဲ့အာကုတ္တကံပြီးဒီဘွားမှာသက္ကုပတ္တာရုပ်မျက်စိကန်းအောင်တာလင်ပြုလုပ်ပြီးတော့တခြားအကျိုးကိုမပေးတဲ့အတွက်ကြောင့်သူ့ကိုတတ်ယုံတာတတ်တတ်တဲ့ကံဆိုပြီးတော့ဒီနေရာမှာဒီလိုဆိုတယ်နောက်ပြီးတော့ဗိမိသာရမင်းကြီးနော်ဗိမိသာရမင်းကြီးရှေ့ကဖျားရင်ပင်တော်ပေါ်မှာဖနက်စည်းခဲ့တဲ့အာကုတ္တနော်အာကုတ္တကံဒါဒီဝိထုတွေလည်းအလုံးကြားဘူးကြမှာပါเนาะဗိမိသာရမင်းကြီးရှိကဖះရင်ပြင်တော်ဘုံမှာဖနက်စည်းခဲ့တဲ့အာကုတ္တကံဒီကွာဘာဖြစ်ခံရလဲရှေကဒါနဲ့ဆောင်းခွဲထွန်းပါဖះဒါနဲ့ခွဲစားသိမိခင်ခံရတာကိုเนาะအဲ့ဒီအာကုတ္တကံဒီကဖះဘုံမှာဖနက်စည်းခဲ့တဲ့အာကုတ္တဆိုတဲ့ဥပဃာတကပေါ့နီးเนาะတပါတော့ကံဒီကိုတတ်တတ်တဲ့ကံရဲ့လက်ချက်ကြောင့်ခြေဘွားကိုဓာခွဲခံရတယ်ဒါပေမဲ့ဓာခွဲယုံကလည်းဓာခွဲပေးလိုက်တာတပါတော့ကံဒီကိုတက်ဖြတ်ပြီးတော့နော်ဟောသေလွန်ပြီးတဲ့နောက်အဲ့ဒီအာကုတ္တကံကဆက်ပြီးတော့အပေတို့ဆွဲဆောင်ပေးသလားဆောင်ပါဦးဆွဲဆောင်ပါဘုရားဆွဲဆောင်ဘူးနော်ဒီမှာတပါတော့ကံအကုတ္တကံဒီအကျိုးမပြီးလောက်တက်ဖြတ်ယုံကတက်ဖြတ်ပြီးတော့အပေတို့ဆွဲဆောင်ကအပေတို့မဆွဲဆောင်ပေးဘူးဒါပေမဲ့အခြားသောကုသိုလ်ကံတွေကစတုမာတဲ့နဲ့ပြီမှာသွားပြီးတော့ဖြစ်စေတယ်ပေါ့နော်ဒီလိုမျိုးတပါသောကံတွေအကျိုးပေးခွင့်မရအောင်တတ်တော့တတ်ဖြတ်တဲ့ကိုယ်တိုင်အကျိုးမပေးကိုယ်တိုင်တော့အကျိုးမပေးဘူးနောက်ပြီးတော့အခြားသောကုသိုလ်ကံတွေအတွက်အခွင့်အလမ်းတွေပေးထားတဲ့ကံမျိုးလည်းပဲရှိသေးတယ်နော်နောက်တစ်မျိုးကကိုယ်တိုင်အကျိုးကိုတဘာသောကံဒီရဲ့အကျိုးကိုတက်ဖြတ်ပြီးတော့မိမိကိုယ်တိုင်ဝင်ပြီးတော့လုတ်တက်တဲ့ဝင်ပြီးတော့အကျိုးပေးတတ်တဲ့ကံမျိုးတွေလည်းရှိသေးတယ်။ဟုတ်ပြီ။ဒါဆိုရင်
ကိစ္စလုပ်ငန်းလုပ်တာလုပ်ငန်းဆောင်တာအဖြစ်ကိစ္စ၄မျိုးအဖြစ်ကွဲပြားသွားတဲ့ကံ၄မျိုးရှိတယ်ဇဏကကံဥပတ္ထံကံဥပပိလကကံဥပဂါတကအော်စလုံးပေါင်းမှနဲ့ဥပထံပကဥပထံပကဖြစ်နေတာဒီမှာပဲပြင်တော့မယ်ဥပပပတလုံးပဲပါတယ်ဆိုတာနောက်ထပ်ကံ၄မျိုးပါကဒါနပရိယာယစတုကပါကဒါနပရိယာယစတုကပါကဆိုတာဝိပါကနဲ့တူတူပဲနော်ပါကနဲ့အားလုံးစကရင်ကိုမြင်ရလားမသိဘူးမြင်ရပါတယ်ဗျာမြင်ရပါတယ်ဗျာပါကဆိုတာဝိပါကနဲ့တူတူပဲနော်ဝိပါကပါကဆိုတော့ဘာပြောတာလို့မြန်မာလိုပြောအကျိုးပြရအကျိုးဒါနဆိုတာကဥဒုပါဗျာဥဒုဒါနဒီဒါနဥပ္ပိနုတို့တွေအမြဲတမ်းပြုလုပ်နေတာပဲဒါနပြုတယ်ဒါနပြုတယ်ဆိုတာဘာလုပ်တာတော့အလူလူတာပါဗျာအလူလူတာဆိုတာဘာပြောတာတော့ဒီလိုလုပ်တာဒါနဆိုတာဘာပြောတာလဲဆိုရင်ဒါနဆိုတာပေးတာဟင်ဒါနဆိုတာဘာလဲတော့ဧကနာပေးတာပါဗျာပေးတာဗျာပေးတာဥပ္ပိနုဒါနဆိုတာဘုန်းကြီးတွေကိုစွန့်ကမ်းမှနော်စွန့်လူရဲဆိုတာလဲဒါနရဲ့မြန်မာပြန်လေးတော့လှူဒန်းတာဆိုပြီးတော့လှူဒန်းတာဆိုပြီးတော့သုံးလိုက်တာပေါ့လွယ်လွယ်မှန်တော့ဒါနဆိုတာပေးတာပဲเนาะဒါနဆိုတာပေးကမ်းတာကိုဒါနပဲเนาะလှူဒန်းတာလှူဒန်းနေဆိုတာလှူဒန်းနေလှူဒန်းနေဆိုတာအဲ့ဒီဒါနကိုမြန်မာမှုပြုထားလိုက်တာပဲเนาะတို့ရဲ့အတိတ်ပဲတတ်တတ်ဒီဒါနဆိုတာပေးကမ်းခြင်းเนาะဒီပေးကမ်းနေဆိုတော့ဦးဇင်းတို့အများကြီးပေးကမ်းနေတာပဲယဟန်တန်ဃာတွေကိုပေးကမ်းမှစွန်းပေးမှရဟန္တာတန်ဃာတွေကိုစွန်းလှူမှပေါ့လေလွန်စွန်းလှူမှဒါနာမဟုတ်ဘူးပေးကမ်းတာမှန်သမျှဒီဒါနာပဲကောင်းတဲ့စိတ်နဲ့ပေးကမ်းတာမိဘကသားသမီးကိုကြွေးမွေးနေတာလေးတွေပဲအဲကောင်းတဲ့စိတ်မွေးရင်ဒါနာပဲသားသမီးကမိဘကိုပြန်ပြီးတော့ပြုစုနေတာဒီနော်ပြုစုနေတာလှူဒန်းနေတာစားဖို့တောက်ဖို့ရှာပေးနေတာဒါနာပဲနော်ပေးကမ်းတာမှန်သမျှဒီဒါနာပဲကောင်းတဲ့စိတ်လေးတော့ကိုယ်စီမှာရှိရမှာပေါ့နော်ဒီကြောင့်လည်းပတ်သက်ပြီးတော့လေဦးရင်အရင်တုန်းကတော့တင်မှုတယ်ထင်းနေဒါနလို့မတိတော့ဒါနများဆိုပြီးတော့ဒါနလို့လူတွေမတက်မှတ်ထားတဲ့ဒါနတွေပေါ့လူတွေမထင်ထားကြတဲ့ဒါနတွေဦးစင်းတို့ဒါနဆိုတာကဟိုကြောင်းကံဖျားသွားလူတန်းမှာဒါနမန်းတဲ့တိုင်ကြီးဆောင်မှာဒါနဆိုတဲ့ဒါနလို့ထင်ကြတာကိုနောက်ဆုံးမြတ်စွာဘုရားကဒါနဆိုတာဘလောက်ထိတောင်မှအယုတ်ဆုံးအားဖြင့်ဘလောက်တိတောင်ဟောထားလဲဆိုရင်အသိရှိကတော့လည်းပြောဘူးပဲထင်ပါတယ်နော်ဘလောက်တိဟိုဒါနတိလို့ဒါနလို့ပြောထားလဲဆိုရင်ဦးဇင်းတို့သမင်းကြံဟင်းကြံတွေတွန်ပြရတော့မယ့်အခါနော်တွန်ပြရမယ့်သမင်းကြံဟင်းကြံတွေကိုဒီရေမြောင်းထဲမှာရှိတဲ့တတ္တဝါလေးတွေငါစွန့်ပစ်လိုက်တဲ့သမင်းပလုံးဟင်းပေါက်လေးတွေစီပေါက်လေးတွေစားပြီးတော့ညတာကြပါစေနော်တဝန်းစာအစဉ်ပြေကြပါစေလို့စိတ်ထားရင်လည်းအဲ့ဒါဒါနပဲပေးကမ်းတာပဲကုသိုလ်စိတ်နဲ့ဖြစ်သွားရောเนาะကုသိုလ်စိတ်နဲ့ဖြစ်သွားရောဟုတ်ပြီဒါကထားဒါနဆိုတာကပေးတာပါကဆိုတာကအကျိုးเนาะပါကဒါနဆိုတော့အကျိုးပေးတာပရိယာယဆိုတာကအလက်အကျိန်เนาะပရိယာယဆိုတာကအလက်အကျိန်ဒါကြောင့်ပါကဒါနပရိယာယဆိုတာဘာပြောတာလဲဆိုရင်အကျိုးပေးပုံအလက်အကျိန်လို့ပြောတာအကျိုးပေးပုံအလက်အကျိန်အကျိုးပေးပုံအလက်အကျိန်ကိုပါကဒါနပရိယာယအကျိုးပေးပုံလက်ချင်းအဖြစ်ကံဘယ်နှမျိုးလဲဆိုလို့ရှင်၄မျိုးပါ၄မျိုးပါခင်ဗျာ၄မျိုးပါဗျာနံပါတ်၁ကံဂရုကကံတဲ့နော်ဂရုကံလို့မတုံနဲ့နော်ဂရုကကံဂရုကကံမြန်မာလိုပြောတော့ဂရုဆိုတာကကြီးလေးတာပဲကြည်လေတာနော်ကြည်လေတဲ့ကံကိုဂရုကကံဓမ္မသောကံတို့ကမတားမြစ်နိုင်လောက်အောင်ကြည်လေသောကံတဲ့တဘာသောကံဒီကအပေါ်မှာဆိုလို့ရှင်ဦးဇင်းတို့ဒီမှာဥပပိလကဆိုရင်တဘာသောကံဒီအကျိုးမပေးအောင်နှိပ်ဆက်ပေးတယ်
ဥပကာရကကံဆိုလို့ရှိရင်တဘာတော့ကံဒီအကျိုးမပြအောင်တက်ဖြတ်ပြီးတယ်ဆိုတော့ဒီကံနှမျိုးကတားမြစ်ပြီးတဲ့ကံပဲနော်အာကုသိုလ်ကံအကျိုးမပြအောင်ဒီကံနှမျိုးကတားမြစ်တယ်တက်ဖြတ်တယ်ကုသိုလ်ကံအကျိုးမပြအောင်အဲဒီကံနှမျိုးကတားမြစ်တယ်တက်ဖြတ်တယ်ပေါ့ဒီဂရုကကံကြတော့အဲ့ဒီလိုမျိုးတဘာတော့ကံဒီကဆန့်ကျင်ဘက်ကံဒီကမတားမြစ်နိုင်လောက်အောင်ကြီးမားတဲ့ကံကြီးလေးတဲ့ကံနော်တဘာတော့ကံဒီဘလို့မှလာပြီးတော့တားမြစ်အောင်တမ်းမြေလို့မရအောင်ကြီးလေးတဲ့ကံမျိုးကိုဂရုကကံလို့ခေါ်တယ်ဘလို့ကံမျိုးလဲဆိုရင်ဂရုကကံအောက်မှာပါတယ်ဂရုကကံဆိုတာကကုသိုလ်အရာမှာဆိုရင်မဟာဂုဇံတရားများကုသိုလ်အရာမှာဆိုရင်မဟာဂုဇံကုသိုလ်များမဟာဂုဇံကုသိုလ်တွေဒီဘလို့တပါသောကံတွေကအကျိုးမပေးတာလေဆိုလို့ရှင်အဲ့ဒီမဟာဂုဇံကုသိုလ်တွေရထားမယ်ဆိုရင်တော့သင်လွန်ပြီးတဲ့နောက်ဧကံမုတ်ချပဲကိုပဲရောက်ပါလေဘာဟုတ်ပါအာသာဆုံးမာနီကိုပဲရောက်ပါဒီဇန်ဒီကိုရထားတယ်မကွဲပြောက်ဘူးဆိုလို့ရှိရင်နော်မကွဲပြောက်ဘူးဆိုလို့ရှိရင်ပြေလွန်ပြီးတဲ့နောက်ဓမ္မပြီကိုရောက်ကိုရောက်ပါဒါကြောင့်ကြီးလေးတဲ့ကံကုသိုလ်အရာမှာဆိုရင်ဒုက္ခကံဒီဘလို့ကံမျိုးလဲဆိုရင်မဟာဂုကုသိုလ်ကံအာကုသိုလ်အရာမှာဆိုလို့ရှိရင်တဲ့ဘလို့ကံမျိုးလဲဆိုရင်ပင်စာနန္ဒရိယကံပင်စာနန္ဒရိယကံနောက်ပြီးတော့နိယတမိစ္ဆာဒေတိကံလည်းပါသေးတယ်နိယတမိစ္ဆာဒေတိကံဘယ်လောက်ဒီပြည့်ကြီးလဲဆိုလို့ရှိရင်ဟိုတနေ့ကတွေ့ခဲ့တယ်လीကဘာကြောင့်တော့ပြန်တာနောက်ကဘာပြန်မှာနိယတမိစ္ဆာဒေတိအယူရှိတဲ့ပုံကိုယ်တွေတည်လွန်ပြည့်တဲ့နောက်အဝေစီငရေကြောက်ပြီဆိုရင်ကဘာပြက်ပြီဆိုရင်တော့မှသူတို့တွေငရေကမတော်သေးဘူးနော်နောက်ကဘာပြန်မှာနောက်ဘဝနောက်နောက်ကဘာမပြက်တဲ့ကဘာကိုပြောင်းပြီးတော့ငရေသွားခံတယ်အဲ့ဒီနိယတမိစ္ဆာဒေတိကံဒီအဲ့ဒီကံဒီကျူးလွန်ထားပြီဆိုလို့ရှိရင်လည်းပဲအာကုသိုလ်နေရာမှာကျရင်ဒီလိုပင်စာနန္ဒရိယကံဒီကျူးလွန်ထားပြီဆိုလို့ရှိရင်ဘေကံမှလာပြီးတော့တားမြစ်ပြီလို့မရတော့ဘူးအကျိုးမပြီးအောင်တားမြစ်ပြီလို့မရတော့ဘူးဘယ်လိုကံမျိုးလဲဆိုရင်ပင်စာနန္ဒရိယကံဆိုတာဘာလဲအားလုံးလည်းသိပြီးသားပါနော်မာတုဂါဒကအမိတတ်မှုပိတုဂါဒကအဖကိုတတ်မှုရာဏဂါဒကယန္တာကိုတတ်မှုသောဟိတုတ်ပါဒကဖယားရှင်ကိုတွေးစိမ့်တည်စေမှုဖယားရှင်ကိုတတ်မှုတော့မရဘူးเนาะဖယားရှင်ကိုတွေးစိမ့်တဲ့အောင်ပြုလုပ်တာเนาะဖယားရှင်ကိုတွေးစိမ့်တဲ့အောင်ပဲပြုလုပ်လို့ရတယ်တွေးထွက်အောင်ပြုလုပ်လို့မရဘူးเนาะမြတ်စွာဘုရားတို့မြည်သည်သူတော်ဘာရဲ့လုံလပယောကကြောင့်ပြိဋိဘံဆံယိုးလဲရှိတော်မမူကြဘူးเนาะပရိနိဗ္ဗာန်ဆံယိုးလဲရှိတော်မူကြဘူးမြတ်စွာဘုရားရဲ့သွေးကိုအပြင်ထွက်အောင်လှုပ်လို့လည်းမရဘူးအရှင်ဒီဝရကြီးကြောင်မောင်းဆင်ပြီးတော့ကြောင်မောင်းဆင်ပြီးတော့တော့ကြောက်တုံးကြီးနဲ့ကိစ္စကုတ်တောင်ဘုကနေလှိတ်ချတာမြတ်စွာဘုရားရဲ့ခြေမတော်မှာသွေးစင်းသွေးကြီးဥသွားတာပေါ့လေမြန်မာပြလို့နားလည်အောင်ပြောရင်သွေးကြီးဥသွားတာပဲနော်သွေးဒီအပြင်ထွက်အောင်ပြုလုပ်လို့မရဘူးဒါကြောင့်လဲဦးဇင်းတို့တွေကြားဘူးနေကြတာပဲနော်ပူဇော်နေကြတာပဲအထာနာမီတန်ဂါထာဆိုပြီးတော့နော်အထာနာမိတံကာရရာဘူးကြသလားမသိဘူးအထာနာမိတံဘိက္ခုဝေရပါတယ်ဖေဟာရပါတယ်ဖေဟာအထာနာမိတံအထာနာမိတံဘိက္ခုဝေနဝကတောယံဘုကေနာသာနာစီဝိတာဘောရောပိအနုပကမေနဘိက္ခုဝေတထာဂတာပရိနိဗ္ဗာယံနော်အနုပကမေနဘိက္ခုဝေတထာဂတာပရိနိဗ္ဗာယံဒီနဥပကမေနဘိက္ခုဝေတထာဂတာပရိနိဗ္ဗာယံဒီတပါတော်သူတို့ရဲ့လုံလပယောကဖြစ်ဖျားရှင်တို့မြည်သည်နာပရိနိဗ္ဗာယံဒီပရိနိဗ္ဗာန်ဆံယောရှိတော်မမူကြပါဘူးတဲ့။နော်သူတို့ဘာလုံလာကြောက်ပရိနိဗ္ဗာန်ဆံယောရှိတော်မမူကြဘူး။နော်သူတို့ဘာတက်လို့မသေးဘူးပေါ့ဒါကိုပြောတာ။နော်သူတို့ဘာတက်လို့သေတော်မမူဒါကြောင့်ဦးဇင်းတို့မဟာပရိနိဗ္ဗာန်တုတ်ဒီနာကြဘူးတဲ့သူတွေဆိုရင်သိမယ်။အားလုံးလည်းကြားဘူးမှာပါမြတ်စွာဘုရားပရိနိဗ္ဗာန်ဆံရတာစုံတာလှူတဲ့ဝက်ဖြူသားဟင်းကိုဝက်ပြူသားဟင်းကိုစားရလို့ဝမ်းလျှောပြီးတော့ပရိနိဗ္ဗာန်ဆံရတယ်ဆိုပြီးတော့เนาะအားလုံးလည်းတချို့ပုံကိုယ်တွေပြောတာကြားဘူးကြမှာပဲเนาะအဲစုံသားလှူတဲ့ဝက်ပြူတာဟန်ဝက်ပြူတာဟင်းကိုစားလို့ကိုယ်ဝမ်းတွန်တာတော့မှန်နေเนาะအဲ့ဒီอือဟွအဲ့ဒီယောဂါကြောင့်ပရိနိဗ္ဗာန်ဆံရတာတော့မဟုတ်ဘူးဘာဖြစ်လို့လဲသူတစ်ပါးလုံလာကြောင့်မြတ်စွာဘုရားရှင်တို့မြည်သည်ပရိနိဗ္ဗာန်ဆံရဖုံးစံမရှိဘူးမြတ်စွာဘုရားအာယုသင်္ခါရလွတ်ခဲ့ပြီးပြီအဲ့ဒီအချိန်မှာနော်ဒါတွေကတော့ထားတော့ဟုတ်ပြီလောဟိတုပ်ပါဒကကံနောက်ပြီးတော့တန်ခဘေဒကကံတန်ခသင်ခွဲမှု
တန်ဃာတင်းခွဲတဲ့ကံဒီနော်တန်ဃာတင်းခွဲတဲ့ကံဒီတန်ဃာတင်းခွဲတာကလည်းဥစဉ်တို့တည်းနော်တန်ဃာတင်းခွဲတယ်ဆိုတာကလူတွေတန်ဃာတင်းခွဲလို့မရပါဘူးနော်လူတွေတန်ဃာတင်းခွဲလို့မရဘူးတက္ကရာကမတွေတန်ဃာတင်းခွဲလို့မရဘူးတန်ဃာအချင်းချင်းပဲတန်ဃာတင်းခွဲလို့ရတာတန်ဃာတင်းခွဲတယ်ဆိုတာဘယ်လိုလဲဆိုလို့ရှိရင်ဥစဉ်တို့တိမ်ဝင်တာသိကြတယ်မလားရန်တို့တွေတိမ်ဝင်ပြီးတော့ကံတွေပြုတ်ကြတယ်အဲ့ဒီလိုမျိုးတိမ်ထဲမှာနော်တိမ်ထဲမှာကံပြုတ်တဲ့အခါမှာဆိုလို့ရှိရင်ထားပါတော့ပေ90လောက်ရှိတဲ့တိမ်ထဲမှာပေါ့ရဟန်းတော်တွေထိုင်ရပြီဆိုလို့ရှိရင်တပါး2000နဲ့တထွာအတွင်းမှာထိုင်ရတယ်နော်တပါးနဲ့တပါးနီနီကက်ကက်ထိုင်ရတယ်ပေါ့လေ2000တထွာကြော်ပြီးတော့ထိုင်လို့မရဘူးထိုင်ပြီး2000တထွာအတွင်းမှာအဲ2000တထွာတက်ကြော်ပြီးတော့ထိုင်နေမယ်ဆိုရင်အဲ့ဒီကံကကံမမြောက်တော့ဘူးနော်တန်ဃာတွေပြုတ်လို့တဲ့ဥပုပ်ကံပဲဖြစ်ဖြစ်ခံနေကိစ္စပဲဖြစ်ဖြစ်เนาะရဟန်းခန္ဓာတော့တော်တော်များများညင်မှုကြမှာပါတိမ်ထဲမှာရဟန်းတန်ဃာတော်တွေစုပြီးတော့နီနီကက်ကက်ပဲထိုင်တော်မူကြရတယ်เนาะအဲ့ဒီလိုမျိုးအဲနှစ်သင်းနှစ်ဖွဲ့တိမ်တစ်ခုထဲမှာเนาะကံပြုတ်ပြီးကံဆောင်ပြီးဆိုလို့ရှိရင်ရဟန်းတော်တွေကတစုတည်းပဲကံဆောင်လို့ရတယ်တိမ်ကြီးဘလောက်ပဲကြီးကြီးပေါ့เนาะခုနပေ90လောက်ရှိတဲ့နေရာမှာဟာဟိုရဟန်းခန္ဓာမြန်မြန်ပြီးအောင်နှစ်ဖွဲ့သုံးဖွဲ့เนาะအရှိဘတ်တောင်းမှာတစ်ဖွဲ့ရဟန်းခံမယ်အနောက်ဘက်တောင်းမှာတစ်ဖွဲ့ရဟန်းခံမယ်မြောက်ဘက်တောင်းဒေါက်လေးတောင်းမှာတစ်ဖွဲ့စီတစ်ဖွဲ့စီတန်ဃာတွေတစ်ဖွဲ့စီတစ်ဖွဲ့စီကန်ဆောင်ကြမယ်ဟေးရဟန်းခံကြမယ်ဆိုပြီးတော့မြန်မြန်ပြီးအောင်တစ်ချိန်တည်းမှာအဲ့ဒီလိုမျိုးလှုပ်လို့မရဘူးเนาะအဲ့ဒီလိုမျိုးလှုပ်လို့မရဘူးအဲ့ဒီလိုလုပ်ရင်ကံပြက်ပြီအဲတန်ဃာဘေးတကတန်ဃာတင်းခွဲတယ်ဆိုတာကရဟန်းတော်တွေအချင်းချင်းပဲခွဲလို့ရတာရန်တန်ကတော့မညီညွတ်တဲ့ခါကျတော့မလုပ်တလဲเนาะတမားတစ်ဖွဲ့တစုကကိုပတ်ပါလာတဲ့ကိုကမကောင်းမှုထားပါတော့ဟလာဒီကိုရိုဒီနဲ့ကန်တူတူမပြုတ်ဘူးတို့အိုင်နာမှာပြုတ်ရင်ငါတို့ကဒီဘက်တောင်းမှာတို့အိုက်ဘက်တောင်းမှာကန်ဆောင်ရင်ငါတို့ဒီဘက်တောင်းမှာကန်ဆောင်မယ်เนาะငါတို့ဖွဲ့ကဒီဘက်မှာကန်ဆောင်မယ်အဲ့ဒီလိုမျိုးတိမ်တစ်ခုထဲမှာเนาะနှစ်ဖွဲ့ကွဲသွားအောင်ပြုတ်လောက်တာကိုတန်ကဘေးတကတန်ကတင်းခွဲတယ်တန်ကဒီမညီညွတ်အောင်ပြုတ်လောက်တယ်လို့ခေါ်တယ်နော်ဒါကြောင့်တန်ဃာတင်းခွဲတဲ့ကံဒီလူတွေပြုတ်လို့လို့မရဘူးလူတွေပြုတ်လို့လို့မရဘူးတန်ဃာချင်းချင်းသာလင်ယဟန်ချင်းချင်းသာလင်ပြုတ်လို့လို့ရတယ်အရှင်ဒေဝရကြီးတန်ဃာတင်းခွဲတယ်ဆိုတာအဲ့ဒီလိုမျိုးနော်တန်ဃာတင်းခွဲတယ်ဆိုတာတသိန်ထဲမှာမြတ်စွာဒါတွေပြောရင်လည်းကြောက်အောင်မယ်ဘုဒ္ဓတာအနေနဲ့ပြောလဲအောင်မယ်နော်ကြတော့ကြားရပါတယ်နော်ကြားပါတယ်ဗျာတန်ဃာတင်းခွဲတယ်နော်ရှင်ဒီဝရကြီးတန်ဃာတင်းခွဲတယ်ဆိုတော့မြတ်စွာဘုရားတန်ကိုရှင်ဒီဝရကြီးကသူနောက်ဆုံးအမှမြတ်စွာဘုရားကိုလောက်ကျန်တက်ဖြတ်ဖို့အတွက်ဘလို့မှမအောင်မြင်တဲ့ခါကျတော့ဖရာရာထုကိုသူကရအောင်ယူမှာနော်ရအောင်ယူမဲ့ခါကျတော့တန်ဃာတင်းခွဲတာတန်ဃာစိတ်ဝမ်းကွဲအောင်ရဟန်းတန်ဃာတို့ရေသူ့နောက်ပါအောင်မြတ်စွာဘုရားတန်သွားပြီးတော့စုကြီးတွေသွားတောင်းတာနော်တတ်လို့စားရမယ်ရဟန်းတော်တွေအကုန်လုံးရဟန်းတန်ဃာတွေအကုန်လုံးတတ်လို့ပဲစားရမယ်ရဟန်းတန်ဃာတွေအကုန်လုံးလူတွေလူတန်းတဲ့တင်ငန်းကိုမဝေးရဘူးပန္တကူတင်ငန်းကိုသာလင်ဝေးရမယ်စသည်အဖြစ်ဒီလိုမျိုးဟိုကောင်းတဲ့ဘက်ကပေါ့လေသူကတော့ကောင်းတဲ့အဲကောင်းတဲ့တာမန်လူတွေကြည့်မယ်ဆိုရင်ကောင်းတဲ့အရာပေါ့နော်ရဟန်းတော်တွေတတ်တတ်လို့ပဲစားရမယ်ဆိုတော့ကြည့်လို့ရှိရင်တော့ကောင်းတာပေါ့ဟုတ်တယ်မလားဟုတ်ပါပြီဗျာအတန်ငါမစားသင့်ဘူးအတန်ငါမစားရဘူးတတ်တတ်လို့ပဲစားရမယ်ဒီလိုမျိုးကြည့်တဲ့အခါကျတော့အဲဒီလိုမျိုးစုတွေအခွင့်လန်းတွေကိုမြတ်စွာဘုရားတန်သွားတောင်းတာအရှင်ဘုရားရဟန်းတန်ဃာတော်တွေတတ်တလို့ပဲစားစီဖုရားနော်တတ်တလို့ပဲစားစီအသားငါးတွေစားမယ်ဆိုရင်အာဘတ်တင်အောင်ပြညတ်ပြီဖုရားဆိုပြီးတော့မြတ်စွာဘုရားကိုသွားပြီးတော့ခွင့်တောင်းတာမြတ်စွာဘုရားကပယ်မြစ်တော်မူတယ်နော်မြတ်စွာဘုရားကပယ်မြစ်တော်မူဟာဘာဖြစ်လို့လဲကောင်းတဲ့အလုပ်ကြီးပဲတတ်တလို့စားခိုင်းတာကိုအရှင်ဒီဝရကသွားပြောတာရှင်ဒီဝရကလည်းအရှင်ဒီဝရကလည်းသိတယ်မြတ်စွာဘုရားခွင့်မပြုဘူးဆိုတာသိတယ်ဒါပေမဲ့သူစကားကအကောင့်နေကြီးပဲသူကယူသွားတာမြတ်စွာဘုရားခွင့်မပြုဘူးဆိုလို့ရှိရင်ငါတန်ဃာတင်ခွဲလို့ရပြီအဲငါနောက်လိုက်ပြီးခေါ်လို့ရပြီဆိုပြီးတော့သွားတာပဲမြတ်စွာဘုရားခွင့်မပြုဘာဖြစ်လို့မြတ်စွာဘုရားတတ်တတ်လို့စားတာကိုခွင့်မပြုတာလဲဆိုရဟန်းတန်ဃာတော်တွေဆိုတာရဟန်းတန်ဃာဆိုတာကိုယ်တိုင်မှချက်စားလို့မရပဲနော်ကိုယ်တိုင်ချက်စားလို့မရဘူးလူတွေကိုမှီခိုပြီးတော့စားရတာလူတွေအားလုံးဒီလည်းပဲတတ်တတ်လို့စားတာမှမဟုတ်ပဲသူတို့စားတဲ့ဟာကိုလှူဒန်းတာကိုနော်စွန့်ခံစားတယ်စွန့်ခံစားတဲ့အခါကျတော့အဆင်ပြေတဲ့ကိုစားတဲ့ဟာကိုလှူခိုင်းတာပဲနော်ဖခင်လက်ထက်ကလည်းဒီတိုင်းပဲပီးတန်ကြီးချက်ကပ်ပြီးတော့လှူဒန်းတာမှမဟုတ်ပဲသူတို့စားတဲ့ဟာကို
လူတန်းတာလူတွေအမြဲတမ်းတက်တက်လို့မစားနိုင်ဘူးလေသူတို့စားတယ်ဒီနေ့အဲငားစားတယ်ဆိုရင်ငားရင်းနဲ့ဒီမှာပေါ့နော်တကူးတကကြီးအလုံးမပူစင်ခြင်းလို့ပုံမြတ်စွာဘုရားကအဲတက်တက်လို့ခွင့်ပြုတော်မမူတာနော်အဲတက်တက်လို့တားလင်းစားမယ်ဆိုရင်လူတွေလည်းအလုံးပုံပြီးလေရဟန္တာငါတို့ဆိုတာလူတွေကိုမှီခိုးပြီးတော့နေရတဲ့အခါကျတော့တက်တက်လို့တားစားမယ်ဆိုတာငါတို့မြတ်စွာဘုရားကတော့တက်တက်လို့ခွင့်ပြုလိုက်ပြီးရဟန္တာငါတို့တွေကိုလူတဲ့အခါမှာနော်ဆွန်းလာဆွန်းလောင်းတဲ့အခါမှာတက်တက်လို့တားလင်းတောင်းရတော့မှမလို့တက်တက်လို့တွေကြီးပဲစီမံမယ်ဆိုလို့ရှိရင်လူတွေတက်အခက်ခဲဖြစ်နေအဲ့ဒါကြောင့်မြတ်စွာဘုရားကခွင့်ပြုတော့မမူဘူးခွင့်ပြုတော့မမူတဲ့အခါကျတော့အဲ့ဒီလိုမျိုးအဆုငါးဆုပေါ့လေရဟန္တာငါတို့တွေမြို့ထဲဓွာထဲမှာမနေရဘူးတောမှာပဲနေရမယ်တက်တက်လို့ပဲစားရမယ်နော်အလူတွေလူတန်းတဲ့သင်္ကန်းကိုမဝေးရဘူးကိုပိုင်ကိုပန်းတကူတွေပဲကောက်ပြီးတော့ဝေယုံသုံးဆွဲရမယ်ဒီလိုမျိုးသွားပြီးတော့တောင်းတာမြတ်စွာဘုရားအကုန်ပယ်မြစ်တာဘာဖြစ်လို့လဲလူတွေအကျိုးအတွက်ကိုကြည့်ပြီးတော့ပဲနော်ဒီသင်္ကန်းမလူရလူတွေလူတန်းတဲ့သင်္ကန်းမလူရဘူးဆိုရင်လူတွေအတွက်ကုသိုလ်တွေအများကြီးဆုပ်ယုပ်သွားမှာပေါ့ပန္နကုသင်္ကန်းဆောင်တာမကောင်းဘူးလားကောင်းတာပေါ့ရဟန္တာငါတို့တွေအတွက်ဒါပေမဲ့လူတွေသင်္ကန်းလှူခွင့်မရရင်အဲ့ဒီသင်္ကန်းလှူခွင့်မရတဲ့သင်္ကန်းလှူခွင့်ရတဲ့ကုသိုလ်ကြီးဆုံးရှုံးသွားမှာဆိုလို့မြတ်စွာဘုရားကပယ်မြစ်တော်မူတယ်တော်ထဲမှာပဲနေဆိုတဲ့အရာကိုလည်းမြတ်စွာဘုရားကပယ်မြစ်တော်မူတယ်ဘာဖြစ်လို့ပယ်မြစ်သလဲကြောင်းလှူတဲ့လူတွေအဲကြောင်းအကျိုးတရားတွေကြောင်းလှူတဲ့ကုသိုလ်ကျိုးတရားတွေမရကြမှာဆိုလို့မြတ်စွာဘုရားပယ်မြစ်တယ်အဲ့ဒီလိုမျိုးပရိသတ်အလမှာရှင်ဒီဝရကသွားပြီးတော့ပြောတဲ့အခါကျနော်အခုမှသာသနာ့ဘောင်ဝင်လာတဲ့ရဟန်းတော်တွေကသဘောကျတာရှင်တူရဲကြီးကတကယ်ကောင်းလာပါလားနော်အမျိုးမြင်ကြီးတာပဲအတတ်တ်လိုပဲစားရမယ်တတ်တ်လိုပဲစားရမယ်သောကြောင့်မှာပဲနေရမယ်ပန်းတကူပဲဆောင်ရမယ်ဒါတွေကောင်းတဲ့လူတွေဘာဖြစ်လို့မျက်စောပြခွင့်မပြုတာတော့ဟာရှင်တူရဲကဗာမျိုးတွေကြီးညာကျိုးကုတ်အားထုတ်မှာဟဲ့သူ့လမ်းစဉ်ကကောင်းနေသူအဲ့ဒီနောက်မှာရဟန်း900ကရှင်တူရဲနောက်ကိုလိုက်သွားတာပဲရှင်တူရဲအသိမင်းနေဖြစ်သွားတယ်အလာနဲ့ရှင်တိဝရကလည်းရဟန်း900ရပြီနော်ဒီကိုရော်ဒီနဲ့သာရိပုတ္တရာတို့မောက်ကလန်တို့ ਨੇ တူတူကံမဆောင်နိုင်ဘူးငါမှလည်းငါပြည့်တဲ့ရှိတယ်နော်ငါမှလည်းငါပြည့်တဲ့ရှိတယ်သာရိပုတ္တရာတို့မောက်ကလန်တို့ ਨੇ ကံမဆောင်နိုင်ဘူးလားကိုမိုင်ကိုတတိတိချကံဆောင်ရမယ်နော်ဥပုတ်ကံဒီဥပုတ်ပြူလာဒီကံခံတဲ့ကံဒီကိုမိုင်သူကံဆောင်ကြတာသူ့ဖွဲ့နဲ့သူတက်တယ်ပြင်းပါလေနော်ကျန်တဲ့ရဟန်းတန်ဃာတို့ဒီကရှင်သာရိပုတ္တရာတို့အရှင်မမောက်ကလန်တို့ကဒီတိမ်ရဲ့ထားပါတော့အရှိတ်တောက်မှာကန်ဆောင်နေတယ်သူတို့ကအနောက်ဘက်တောက်ကနေပြီးတော့ရန်900နဲ့ရှင်ဒီဝရကကန်ဆောင်နေအဲ့ဒီလူမျိုးကိုတန်ကပင်ခွဲတယ်เนาะဒါတန်ကတင်ခွဲတယ်လို့ပြောပြတာလူတွေကတန်ကတော့ပင်ခွဲမတင်နိုင်ဘူးဒါပေမဲ့လူတွေကတန်သာတင်ခွဲအောင်တော့လှုပ်ဆော်ပေးလို့ရတယ်ရန်တွေကိုအာရှင်ဘုရားထားပါတော့ကြောင်းနှစ်ကြောင်းရှိတယ်ဆိုရင်ကြောင်းနှစ်ကြောင်းအရှင်ဘုရားရဲ့ကြောင်းကခုံကြီးကတော့ဘလို့ဘုရားဒီဘက်ကအတင်းကိုဟိုဘက်သွားပြီးဟိုဘက်ကအတင်းကိုဒီဘက်ကိုလာပြောစိတ်ဝမ်းကြီးကွဲအောင်လုပ်တာအဲ့ဒါတန်ကတော့တင်းကွဲအောင်တော့မဟုတ်ဘူးတန်ကတင်းကွဲအောင်အတင်းကွဲနိုင်အောင်စီစော်ပြီးတယ်တော့ပဲနော်ဒီတန်ကဘေဒကကံမထိုက်တော့လေပဲအဲ့ဒီလှုပ်ဆောင်မှုတွေဒီအပြစ်အားဖြင့်ဆိုရင်တန်ကဘေဒကနိဗ္ဗာန်လောက်အပြစ်ကြီးတယ်နော်အဲ့ဒါလေးတော့မှတ်တာဟုတ်ပြီဒီပင်စာနန္ဒရိယကံ၅မျိုးအဲ့ဒီပင်စာနန္ဒရိယကံ၅မျိုးကိုကျူးလွန်မိပြီဆိုလို့ရှိရင်တော့ဘယ်ကုသိုလ်ကံမှမတားပြီးနိုင်ဘူးနော်ဘယ်ကုသိုလ်ကံမှလာပြီးတော့မတားပြီးနိုင်ဘူးခုနကတုန်းကကြည့်ဘာဖြစ်လို့လဲတည်လွန်ပြီးတဲ့နောက်အပင်ငယ်ကိုကြံ့ကိုကြံ့မှာဒီကံ၅မျိုးကျူးလွန်လာပြီဆိုလို့ရှိရင်အဇာတသက်မင်းကြီးပဲပြန်ကြည့်လိုက်နော်အဇာတသက်မင်းဘာလုပ်လဲဗိမိသာရာမင်းကိုတတ်တယ်သူ့အဖေဗိမိသာရာကိုတတ်တယ်ပိတုကာရကကံလုံးမူလားကျွန်တော်မှာလည်းကျွန်တော်မှာလည်းအာပြည်သူကလည်းကံကြီးကျွလုံပြီးတယ်အဖေသက်ပြီးတဲ့နောက်နောင်ရရတာမင်းညာဖလားတုတ်တော်ကိုနာကြပြီးတဲ့နောက်သူ့ရဲ့အသက်ရှိသမျှကာလပတ်လုံးတော့သာသနာ့ဘောင်မှာထောက်ပံ့လှူဒန်းပြီးတော့သာသနာ့ဒါရကပြည့်ခံသွားတယ်ကုသိုလ်ကောင်းမှုညာစွာပြုလုပ်လိုက်ဒါပေမဲ့ဟိုအဖေသက်တဲ့ကံကြီးအပင်ငရဲကိုမရအောင်တော့တဘောအလုံးပြုလုပ်နေတဲ့ကုသိုလ်ကံကြီးကတားမြစ်ပြီးနိုင်ကြလားအပင်မရအောင်တမ်းမြေပင်နိုင်မှာမတမ်းမြေပင်နိုင်မှာတည်လုံပြီးတဲ့နောက်အဝေစီငရဲ့အပါဝင်ဖြစ်တဲ့ဥဒရငရဲ့ငယ်မှာသွားပြီးတော့ခန်းစားရတယ်နော်ဒါကြောင့်ဒီပင်စာနန္ဒရိယကံ၅မျိုးကျူးလွန်ပြီးပြီဆိုရင်ဘေကံကနာဘေကံကမှာဘေကုသိုလ်ကံကမှာမတားပြေပြေးနိုင်ဘူးဒါကြောင့်ဂရုကကံကြည်လေသောကံလို့ခေါ်တာနော်ဂရုကကံကြည်လေသောကံမျိုးဟုတ်ပြီနောက်တဲ့ကံကအာတန်နကံတဲ့နော်အာတန်နကံအဘောကလို့ဖတ်ချင်အာတန်နကံတွေ့
ွဲဖက်ခြင်းတော့အာတန်နကံပေါ့အာတန်နဆိုတာကဘာပြောတာလဲဆိုရင်ဦးဇင်းတို့ဟိုဝီဒီဘိုင်းမှာတွေ့ခဲ့တယ်လीနော်ဝီဒီဘိုင်းမှာတွေ့ခဲ့တယ်ဘာတွေ့ခဲ့တယ်လဲဇောရီရဲ့ဆောရအကျင်ကိုပြတဲ့အခါမှာကာမဇောရီရဲ့ဆောရအကျင်ငါးကျင်သာဆောတဲ့အခါမောင်ရွှေလိုင်းတို့ဘယ်အခါတုန်းကငါးကျင်သာဆောတာမရဏတဏ္ဍဆောပါအေးမရဏတဏ္ဍဆောတိုင်းမှာအဲ့လားလေးကိုသိစဉ်လို့မရဏတဏ္ဍမရဏဆိုတာတေကံဤအာတဏ္ဍမရဏတဏ္ဍအာတဏ္ဍအာတဏ္ဍဆိုတာနီးတာကိုပြောတာနော်အာတဏ္ဍဆိုတာနီးတာဘာနဲ့နီးတာလဲတေကံနီးတာပဲတေကံဤမှာအောင်းမိတဲ့ကံကိုမပြုတ်လို့တဲ့ကံကိုအာတန်နကံလို့ခေါ်တယ်နော်ဒီကံဒီမှာအောင်းမေးလိုက်တဲ့ကံသို့မဟုတ်ဒီကံဒီကာလမှာပြုတ်လို့လိုက်တဲ့ကံကိုအာတန်နကံနော်ဒီကံဒီကာလမှာပြုတ်လို့လိုက်တဲ့ကံသို့မဟုတ်ဒီကံဒီကာလမှာအောင်းမေးမိလိုက်တဲ့ကံဒါပါတော့ကိုကယခုဘဝမှာငငယ်တုန်းကကုသိုလ်ကောင်းမှုတွေပြုတ်လို့လေနော်ကုသိုလ်ကောင်းမှုတွေပြုတ်လို့ခဲ့တယ်သို့မဟုတ်ရှေးရှေးဘဝကကုသိုလ်ကောင်းမှုတွေပြုလုပ်လို့ရတယ်တေကံဒီကာလမှာပြန်ပြီးတော့အောင်းမိတယ်အမှတ်ရတယ်ဆိုရင်အဲ့ဒီကံမျိုးဒီအာတန်ကံနော်ဒါမှမဟုတ်လေတေကံဒီကာလမှာပြုလုပ်လိုက်တဲ့ကံနော်တေကံဒီကာလဆိုရင်ဦးဇင်းတို့မြန်မာပြည်မှာဆိုလို့ရှိရင်ရှိပါတဲ့ရန်တန်ငါတော်တွေပြီးပြီးတော့တင်ကန်းတွေလှူတယ်ဆွမ်းတွေကတ်တယ်စသည်အဖြစ်နော်ကြံမာရေးမကောင်းတဲ့လူကိုကြီးစုပြီးတော့နော်အဲ့လောက်ထိတောင်အဲ့ဒီလိုကံမျိုးတွေအာတန်ကံပေါ့ဒါပေမဲ့အဲ့ဒီလိုကံမျိုးတိုင်းအာတန်ကံလို့ယူရမှာလားဆိုတော့မဟုတ်ဘူးအာတန်ကံဆိုတာတေကံနီးနေတဲ့အခိုက်တန်လေးမိနစ်ပိုင်းစက္ကန့်ပိုင်းအလိုလေးမှာပြုတ်လို့မိတဲ့ကံမျိုးကိုအာတန်ကံလို့ခေါ်တယ်နော်အာတန်ကံပြီးမှထပ်ပြီးတော့ရှင်းပြမယ်အာစိန်ကံနောက်တစ်ခုကအာစိန်ကံဆိုတာပါလေအာစိန်နကံအာစိန်နဆိုတာဦးဇင်းတို့ပဋ္ဌာန်းထဲမှာဆိုရင်အာသေးဝနနဲ့တူတူပဲအတိပ္ပယ်တူတယ်နော်အာသေးဝနဆိုတာထုံထားတာလေးကျက်ထားတာအာစိန်နဆိုတာလည်းပဲလေးကျက်ထားအမြင့်မပြတ်ဝတ်ထား၍လေးချက်အပ်သောကံအမြင့်မပြတ်ဝတ်ထား၍လေးချက်အပ်သောကံအမြင့်မပြတ်ဝတ်ထား၍လေးချက်တယ်ဆိုတာဘယ်လိုလဲဒါပါတော့ငါနေတိုင်းညတိုင်းညတိုင်းဖျားရှိခိုးပြီးမှအိမ်မယ်နော်ဖျားရှိခိုးပြီးမှအိမ်မယ်ဆိုပြီးတော့ဝတ်ဆောက်တည်ထားတယ်တကယ်တည်းပဲကျင်သုံးတယ်နော်လာစဉ်လာစဉ်တိုင်းဥပုံနေတိုင်းဥပုံနေတိုင်းသုံးမဟုတ်လာပြည့်နေတိုင်းလာပြည့်နေတိုင်းငါဥပုံဆောက်တည်မယ်လို့ဝတ်ဆောက်တည်ပြီးတော့ဥပုံဆောက်တည်နော်လာတိုင်းလာတိုင်းမပြတ်မကွက်အောင်ဝတ်ဆောက်တည်ပြီးတော့အဲဝတ်တစ်ခုအနေနဲ့ဆောက်တည်ပြီးတော့ဥပုပ်ဆောက်တယ်ဆိုရင်အဲ့ဒီကံမျိုးကအာစိဏကံအမြဲမပြတ်ပြုလုပ်နေတဲ့ကံနော်တနေ့တခါမိဘတွေအတွက်ရည်စူးပြီးတော့ကုသိုလ်ကောင်းမှုပြုလုပ်တယ်နှစ်တိုင်းနှစ်တိုင်းရောက်လာတိုင်းရောက်လာတိုင်းမှာမိဘတွေအတွက်ရည်စူးပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ပေးတယ်ဆိုရင်အဲ့ဒါအာစိဏကံနော်အာစိဏကံအမြဲမပြတ်ဝတ်ထားပြီးတော့လေးချက်အပ်သောကံနောက်တစ်မျိုးကဘာလဲတကြိမ်တခါပြုတ်ထားပြီးအထက်တက်ပွားစီအပ်တော့ကံတဲ့နော်တကြိမ်တခါပြုတ်ထားပြီးအထက်တက်ပွားစီအပ်တော့ကံမျိုးကိုလည်းပဲအာစိန်ကံလို့ခေါ်တယ်ခဏလေးနော်မီးပြန်လာလို့အပြင်မီးတွေမခွင်းရဘူးไกลหอบีเนาะอาศัยนกันဆိုတာဘာပြောတာလဲနောက်တစ်မျိုးကတခြင်းတခါပြုထားပြီးအထက်တက်ပွားစီအပ်တော့ကံပွားများအပ်တော့ကံပွားများတယ်ဆိုတာဘာလဲတတိယတော့အမှတ်ရတော့ကံပဲကိုကကုသိုလ်ကောင်းမှုပြုထားတယ်ကုသိုလ်ကောင်းမှုတစ်ခုကိုပြုထားတယ်ပြုပြီးတဲ့နောက်မိမိလေးရောရောပဲနေလိမ့်မယ်ဆိုလို့ရှိရင်ဒါအာစိဏကံမဖြစ်တော့ဘူးဒါမှတော့ကိုကမှတ်မှတ်ရရလူတိုင်းမှာနော်မှတ်မှတ်ရရကုသိုလ်ဆိုလို့ရှိရင်လည်းပဲရှိတတ်ကြပါတယ်နော်ကိုအတွက်ဘယ်ဟာအမှတ်ရစရာဖြစ်ဆုံးကုသိုလ်လဲဆိုတာရှိကြပါမယ်နော်အဲ့ဒီလိုမျိုးအမှတ်ရစရာကုသိုလ်ကိုပြန်ပြီးတော့နေစဉ်တော်၎င်းအဲ
သတိရတိုင်းအမှတ်ရတိုင်းတခြားသောအကြောင်းအရာတွေနဲ့ကြုံတိုင်းတော့လောက်အောင်ပြန်ပြီးတော့သတိရနေတယ်အမှတ်ရနေတယ်ပြန်ပြီးတော့ကြည်နူးနေတယ်ဝမ်းသာနေတယ်ဆိုလို့ရှိရင်အဲ့ဒါလည်းပဲအာစိဏကံနော်အာစိဏကံလို့ခေါ်တယ်ဘာဖြစ်လို့လဲတစ်ချိန်တစ်ခါပြုထားပြီးတော့အထက်ထက်ပွားစေတဲ့ကံမျိုးနော်အဘောကအတိပဲတစ်မျိုးကအမြဲတမ်းလာစဉ်လာစဉ်ဘာလုံးမဲဘာပြုမဲစသည်အဖြစ်ကောင်းတဲ့ဘက်မှာပဲဖြစ်ဖြစ်မကောင်းတဲ့ဘက်မှာပဲဖြစ်စေအမြဲမပြတ်ဝတ်ထားပြီးတော့ပြုတ်လုတဲ့ကံမျိုးကိုအာစိဏကံနောက်နောက်ပြီးတော့ဒီချိန်တခါပြုတ်လုထားပြီးတော့အဲ့ဒီကံကိုပဲအထက်ထက်ပွားစေနေတဲ့ကံမျိုးကိုလည်းပဲအာစိဏကံလို့ခေါ်တဲ့ကုသိုလ်ကောင်းမှုတစ်ခုပြုတ်လုထားတယ်ပြုတ်လုထားတဲ့ကုသိုလ်ကောင်းမှုကိုပြန်ပြီးတော့အမှတ်ရနေတယ်နော်အနေတိုင်းနေတိုင်းမမေးပြောက်သွားဘူးကဘဝတစ်လျှောက်လုံးမှာမမေးပြောက်စီပဲနဲ့အမြဲတမ်းအမှတ်ရပြီးနေတယ်ဆိုရင်အဲ့ဒီကံသည်ဘာကံဖြစ်သွားလဲဆိုရင်အာစိဏကံဖြစ်သွားတယ်နော်ဟိုတန်ငါးတွေဖန်တက်ဖြတ်ပြီးတော့အတ္တမွေးဝမ်းပြုအတ္တမွေးဝမ်းကြောင့်ပြုကြတဲ့တန်ငါးတွေညစဉ်နေတိုင်းမပြုတ်ဘူးလားဟင်ပြုပါလေဖျက်အဲ့ဒီလိုမျိုးပြုတ်လို့တဲ့ကံကြီးလည်းအာစိဏကံပဲနော်ခုကောင်းတဲ့အမကောင်းတဲ့ပတ်ဒီမှာလည်းပဲအာစိဏကံရှိတာပဲနော်တကြိမ်တစ်ခါပြုတ်လို့ခဲ့တဲ့အာကုသိုလ်နော်အာကုသိုလ်တစ်ခုလေးကိုအာကုသိုလ်လေးကိုတော့တစ်ခုလည်းပြုတ်လို့လိုက်တယ်နော်တခါပဲပြုတ်လို့ရတယ်ဘဝမှာဒါပေမဲ့ပြန်ပြီးတော့နောင်တရည်ရနေနေမယ်ပူဆွေးနေမယ်ဆိုလို့ရှိရင်လည်းပဲအဲ့လားပြန်ပြီးတော့ပွားစီတာပဲအထက်ထက်ပွားစီတယ်အာကုသိုလ်ကိုပွားစီတယ်ကြတော့ဘာလဲပြုတ်ခဲ့မိတဲ့အာကုသိုလ်ကိုမိပြောက်ပြစ်ကမယ်နောင်မဖြစ်အောင်ရှောင်ကျင်ရမယ်နော်အဲ့ဒီအာကုသိုလ်ဟာငါဘဝတစ်ခုမှာဟေးငါဘာကြီးတော့လုပ်ခဲ့တယ်ဆိုပြီးတော့အဲ့ဒီအာကုသိုလ်ကိုပြန်ပြီးတော့တတိယနေတယ်အမတ်ရနေတယ်တတိယအမတ်ရုံနေမကဘဲနဲ့ဘာဖြစ်လဲနောင်တတပံပူဆွေးနေတယ်ဆိုရင်အဲ့ဒီကံကဘာဖြစ်သွားလဲဘာကံဖြစ်သွားလဲအာစိဏကံမဟုတ်အာစိဏကံနော်အဲ့လာကြောင့်ဦးစင်းအမြဲတမ်းပြောတယ်အာကုသိုလ်ဆိုတာပြုပြီးပြုမိခဲ့ပြီဆိုလို့ရှိရင်မေးပြောက်ဖြစ်ပါတတိမရပါနဲ့နော်တတိမရနဲ့အာကုသိုလ်ဆိုတာပြုခဲ့မိပြီးအမှတ်မရအောင်နေအမှတ်ရလာပြီဆိုရင်တတိခေါင်းထဲမှာပေါ်လာပြီအကြောင်းတိုက်ဆိုင်လို့ခေါင်းထဲမှာပေါ်လာပြီဆိုလို့ရှိရင်လည်းမေးပြောက်နိုင်အောင်ကြိုးစားနောက်ဆုံးလုံးဝမပေါ်နိုင်အောင်ကုသိုလ်တရားတွေနဲ့ဖုံးလွှမ်းနိုင်တော့အကောင်းဆုံးပေါ့နော်ဘာဖြစ်လို့လဲအာကုသိုလ်လည်းပွားတာပဲအာကုသိုလ်လည်းပဲပွားတာပဲပြန်ပြီးတော့သတိရရင်ဘာဖြစ်လဲပြန်ပြီးတော့အမှတ်ရလာရင်ဘာဖြစ်တယ်လဲဆိုလို့ရှင်ကိုကိုစားတွေဖြစ်တယ်ဦးဇင်းတို့စေတသိက်ဘက်မှာကိုကိုစားမပါဘူးလားအဲ့ဒါပြန်ပြုတ်ခဲ့ပြီးဒူးစရိုက်အမှုတွေကိုအမှုတွေအတွက်နောင်တတဖန်ပူပန်ခြင်းဆိုတဲ့ကိုကိုစားကိုကိုစားစေတသိက်ဒီကုသိုလ်စေတသိက်လားအာကုသိုလ်စေတသိက်လားအာကုသိုလ်စေတသိက်ရှိကပြုတ်ခဲ့တဲ့အာကုသိုလ်ရှိကပြုတ်ခဲ့တဲ့အာကုသိုလ်ကိုနောက်အာကုသိုလ်နဲ့ထပ်ပြီးတော့ပေါင်းစည်းပေးတာပဲကုသိုလ်ရမှာဆိုရင်လည်းဒီတိုင်းပဲပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုကိုနောက်ထပ်တပံပြန်ပြီးတော့တရိယာနေဆိုရင်တရိယာနဲ့အခိုက်တန်မှာကုသိုလ်တွေထပ်ပြီးတော့ပွားတာပဲနော်ကုသိုလ်တွေထပ်ပြီးတော့ပွားတာဒါကြောင့်ဒီချိန်တစ်ခါပြုတ်ပြီးတဲ့ကုသိုလ်ဆိုလို့ရှိရင်ထပ်ပြီးတော့တရိယာပါအမှတ်ရပါစင်ခြင်းပါအောင်းမေးပါအဲ့ဒါဆိုရင်နောက်စင်ကြင်မှုတဏှာပဲပြောမယ်ဆိုရင်အပရစေတနာတွေနဲ့ပေါင်းစုံသွားတဲ့အခါမှာဆိုရင်အဲ့ဒီကံဒီအာစိဏကံဖြစ်သွားတယ်နော်တခြင်းတခါပြုတ်ခဲ့ရုံတော်လဲပဲနော်ကုသိုလ်ဆိုရင်ပြန်ပြီးတော့ဗတိယပါအမှတ်ရပါအာကုသိုလ်ဆိုလို့ရှိရင်တော့ဗတိယတိုင်းလည်းပဲမေးဖြောင်းနိုင်အောင်စူးစမ်းရမယ်လုံးဝမပြောင်းပယ်တတ်ဖို့ကတော့အကောင်းဆုံးပေါ့နော်ဒီလိုကုသိုလ်မျိုးကိုနောင်မဖြစ်အောင်ပယ်တတ်ဖို့ကအကောင်းဆုံးပဲဒါကြောင့်မြတ်စွာဘုရားသံဃာပဒံတရား၄ပါးဆိုတာဟောထားတယ်နော်အနုပါနာပါပကံနဲ့အာကုသလံဓမ္မနဲ့အနုပါဒါယဝါယမောမဖြစ်ပေါ်ပြီးတဲ့အာကုသိုလ်တရားတွေကိုမဖြစ်အောင်စူးစမ်းအားထုတ်တာနော်အနုပါနာနဲ့ပါပကံနဲ့အာကုသလံဓမ္မနဲ့အနုပါဒါယဝါယမောမဖြစ်ပေါ်သေးတဲ့အာကုသိုလ်တွေကိုမဖြစ်အောင်စူးစမ်းရမယ်အားထုတ်ရမယ်ဥပ္ပန္နာနဲ့ပါပကံနဲ့အာကုသလံပဟာနာယဝါယမောတဲ့ဖြစ်ပေါ်ဘူးတဲ့အာကုသိုလ်တွေပြုလုပ်ခဲ့မှုတဲ့အာကုသိုလ်တွေကိုကြတော့ပဟာနာရတဲ့ပယ်ခြင်းငါတဲ့ဝါယမောအာထုတ်ရမယ်ပယ်တယ်ဆိုတဲ့နေရာမှာလုံးဝကြီးဒီလိုအာကုသိုလ်မျိုးထပ်မဖြစ်အောင်ပယ်နိုင်တော့ဒါတော့ဒီနေရာမှာလိုရှိတဲ့ပယ်ခြင်းပေါ့နော်အဲ့ဒီလိုမျိုးပြုလုပ်ခဲ့တဲ့ပြုလုပ်မိခဲ့တဲ့အာကုသိုလ်တွေမဖြစ်အောင်နော်မတ်ဒီမညံပုံမနေနဲ့မပယ်နိုင်သေးဘူးဆိုလို့ရှိရင်ဦးဇင်းတို့တာမန်အဖြစ်နေစဉ်အာကုအဲ့ဒီအာကုသူကိုပြန်ပြီးတော့အမှတ်ရလာပြီဆိုလို့ရှိရင်မေးဖြောက်ပြစ်ပါကျန်တဲ့ကုသူနဲ့အစားထိုးပြစ်ပါနော်
ုသိုလ်ရမှာကြတော့ပါလေအနုပန္နာနံကုသလနံဓမ္မနံကုသလနံဓမ္မနံဥပါဒါယဝါယမောတဲ့အနုပန္နာနံကုသလနံဓမ္မနံမဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုတဲ့ဥပါဒါယဝါယမောတဲ့ဘာလို့ရမှာလဲဆိုဖြစ်ပေါ်လာအောင်ပူဇော်အားထုတ်ရမယ်ဘဝမှာမလုပ်ဘူးသေးတဲ့ကုသိုလ်ကောင်းမှုတွေမဖြစ်ပေါ်ဘူးသေးတဲ့ကုသိုလ်ကောင်းမှုတွေကိုကြတော့လုပ်ဘူးဖြစ်ပေါ်ဘူးအောင်စူးစမ်းအားထုတ်ရမယ်နောက်တစ်ချက်ကဥပ္ပန္နနံကုသလနံဘိယောဘာဝါယဝါယမောဥပ္ပန္နနံကုသလနံဓမ္မနံဖြစ်ပေါ်ပြီးတဲ့ကုသိုလ်တရားတွေကိုကြတော့ဘိယောဘာဝါယတိုးပွားအောင်ပြုလုပ်ရမယ်နော်ပြုလုပ်ခဲ့ဘူးတဲ့ကုသိုလ်ကောင်းမှုတွေကြတော့တိုးပွားလာအောင်တိုးပွားလာအောင်ပြုလုပ်ပြီးရမယ်တိုးပွားလာအောင်ဘယ်လိုလုပ်မှာလဲပြန်ပြီးတော့တတိယပြီးပါအမှတ်ရပြီးပါပြန်ပြီးတော့ကြည်နူးပြီးပါမိမိပြုပြီးတဲ့ကုသိုလ်ကောင်းမှုပြန်ပြီးတော့ကြည်နူးပါအမှတ်ရပါဒါဆိုရင်အဲ့ဒါကုသိုလ်ကိုးနေတာပဲအတိုးတက်နေတာပဲနော်ကုသိုလ်အတိုးတက်နေတာပဲဒီတော့ကပြုခဲ့တဲ့ကုသိုလ်ကပြုခဲ့ပြီအဲ့ဒီကုသိုလ်ကိုနောက်နောက်မှပြန်ပြီးတော့အမှတ်ရနေတဲ့တတိယနေတဲ့ဆင်ခြင်နေတဲ့ဆိုလို့ရှိရင်အဲ့ဒါကုသိုလ်တွေထပ်ပြီးတော့အတိုးတက်နေတယ်အဲ့ဒီကံမျိုးဒီအာစိနကံဖြစ်သွားဘူးကုသိုလ်နေရာမှာဆိုရင်ကုသိုလ်ဒီပြီးရင်လုပ်ပြီးရင်အဲပြီးပြီးဆိုပြီးတော့သဘောမထားပါနဲ့တချို့ကပြောတတ်ကြတယ်သူတို့ရဲ့စိတ်ပိုင်းချက်ပုံပေါ့လေအဲဒါနတခုလို့လဲတပည့်တော်လူကြီးဗျာတော့ဘာမှတွေ့တာမှုမရှိတော့ဘူးတွေ့တာမှုမရှိတာတော့ကောင်းဆုံးပဲလူပြီးရင်ဒီကိုလူလေးတဲ့အရာကိုသူဘယ်လိုတုံးပါသေးဘာညာတုံးပါသေးဘယ်လိုလုံးမှဘာညာလုံးမှဆိုအဲ့ဒီလိုမျိုးတွေ့တာမှုမရှိတာအကောင်းဆုံးပဲဒါပေမဲ့မေးဖြောက်ပြရမှာဆိုတော့မမေးဖြောက်ရဘူး။နောက်တွေ့တာမှုရှိတာ။ဒါမှမဟုတ်ဥပမာចောင်းကြီးကိုလှူဒန်းတယ်။ရဟန်းတန်ကတော့ဒီတဲ့ចောင်းကြီးဆောက်ပြီးတော့လှူဒန်းတယ်။ចောင်းဆောက်လှူဒန်းအဲ့ဒီចောင်းကြီးပေါ်မှာတွေ့တာနေမှာဆိုတော့မဟုတ်သေးဘူး။မတွေ့တာပဲနဲ့မေးဖြောက်ပြကမှလားဆိုတော့လည်းမဟုတ်ပြန်သေးဘူး။နောက်တွေ့တာမှုဆိုတာဘာလဲ။ဒါငါចောင်းငါလှူထားတဲ့ငါចောင်းနော်ရဟန်းတန်ကတော့ဒီနေတာငါလှူထားတာငါចောင်းငါចောင်းနဲ့အဲ့ဒီလိုမျိုးငါចောင်းငါចောင်းနဲ့ပေးဝိုင်းဘာဖြစ်မလဲ။အဲ့ဒီចောင်းဆွဲပြီးတော့အဲ့ဒီမှာတိတ်တာသွားဖြစ်လိမ့်မယ်နော်ဖရာတကကြောင်းတကဖရာပြိတ္တကြီးကြောင်းပြိတ္တကြီးဆိုတာအဲ့လာဒီကစတာပဲဆွဲလို့နော်ဩတတိယမှာအမှတ်ရမှာဒီကုသိုလ်ကောင်းမှုတွေကိုကြောင်းလူသားတွေကုသိုလ်ကောင်းမှုတွေကြည်နူးနေရမယ်နော်ယဟန်တန်ဃာတော်တွေကလူသားတွေကြောင်းပေါ်မှာယဟန်တန်ဃာတော်တွေဘလို့ဒရင်သုံးနေတယ်ဩဘလောက်ခံတာနေမယ်ကိုယ့်ရဲ့အဲ့ဒီပြုတ်လုခဲတုန်းကကြောင်းလူခဲတုန်းကဖြစ်ပေါ်လာတဲ့စိတ်အစဉ်တွေမိမိရဲ့တဏ္ဍာမှာနောက်ခါမှာတွေးတိုင်းတွေးတိုင်းမှာပြန်ပြီးတော့ကြည်နူးနိုင်အောင်အဲ့ဒီလိုမျိုးစိတ်ထားမျိုးပြီးတော့ဖြစ်ပေါ်လာနိုင်အောင်ကြိုးစားရမယ်အဲ့ဒါကုသိုလ်ပွားတာလို့ခေါ်တယ်နော်ဒါကြောင့်တစ်ချိန်တစ်ခါပြုလုပ်ပြီးသွားတော့လည်းပဲမေးဖြောက်ပြရမှာမဟုတ်ဘူးကုသိုလ်ဆိုရင်ထက်ခါထက်ခါပြန်ပြီးတော့တတိယအနေမှာအဲ့ဒီလိုကံမျိုးတည်လည်းပဲအာစိဏကံဖြစ်သွားတော့ဦးဇင်းတို့တည်တာအာစိဏကံဆိုလို့ရှိရင်ဗာလဲအမြင်မပြတ်ဝတ်ထားပြီးတော့နေစဉ်တော်လကောင်လာစဉ်တော်လကောင်နေ့စဉ်တော်လကောင်အမြဲတမ်းအမြဲတမ်းဒီလိုမျိုးဝတ်ထားပြီးတော့ပြုလုပ်တဲ့ကံမျိုးကိုတာလင်အာစိဏကံလို့သိတာတော့เนาะဒီဟာလေးကအိမတံမှာအရေးကြီးပါတယ်နောက်တဲ့ကံတစ်မျိုးကဘာလဲကတ္တတာကံเนาะကတ္တတာကံကတ္တတာကံဆိုတာဘာပြောတာလဲဆိုရင်ယခုဘဝတာမန်ပြုတ်ရတော့ကံတွေကိုကတ္တတာကံလို့ခေါ်တယ်เนาะတာမန်ပြုတ်ရတဲ့ what's အပေါ်ကလိုမျိုးဟောကြီးလေးတဲ့ကံကြီးတွေလည်းမဟုတ်ဘူးเนาะတေကံဒီကာလမှာထင်လာတဲ့ကံလည်းမဟုတ်ဘူးအမြဲတမ်း what's up ကြီးကြီးမှပြုလုပ်တဲ့ကံကြီးလည်းမဟုတ်ဘူးတာမန်ပြုတ်ရတဲ့ကံတာမန်ပြုတ်ရတဲ့ကံဆိုတာထားပါတော့ဖះကြောင့်ကံသွားတယ်အမိုက်တွေတွင်းနေလို့တပြက်စီးလေးလေးတယ်ဒီချိန်တခါနော်ဒီချိန်တခါတွင်းလေးလို့တပြက်စီးတယ်အဲ့ဒါတာမန်ပြုတ်ရတဲ့ကံမျိုးတွေပဲနော်တာမန်ပြုတ်ရတဲ့ကံမျိုးတွေရဟန်းတန်ကတော့ဒီတွင်းလို့ဒုက္ခရောက်နေတဲ့လူတွေတွင်းလို့ဟောကြုံလာတဲ့အခါမှာလူဒန်းလေးတွေအဲ့ဒါတာမန်ပြုတ်ရတဲ့ကံတွေဆိုလိုတာကအပေါ်ကလို့အာစိဏကံလို့အမြဲမပြတ်ဝတ်ထားပြီးတော့စောင့်တည်ပြီးတော့လူဒန်းတဲ့ကံမျိုးတွေကိုအမျိုးတွေပူပူဆိုနော်ဦးဇင်းတို့နေစဉ်ဘဝမှာဒါနတာဒါနာပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်သီလဆိုတာရှောင်ကျင်မှုပေါ့နော်ရှောင်ကျင်မှုပဲဖြစ်ဦးဇင်းတို့လုပ်နေတဲ့ကံတွေရှိတယ်အဲ့ဒီကံကုသိုလ်ရမှာဟောအကုသိုလ်ရမှာဟောနော်တာမန်ပြုလုပ်တဲ့ကံကိုကတ္တတာကံလို့ခေါ်တယ်ဘာမလို့ဒီကံတွေကိုပါကဒါနာပြိယာယာစတုကအကျိုးပေးပုံအဖြစ်အားဖြင့်အလဲအကျဉ်းဆိုတာဘာကြောင့်အကျိုးပေးပုံအဖြစ်ဒီအားဖြင့်လေးမျိုးလို့ပြောရတာဒီကံလေးမျိုးကုသကံအာတဏကံအာစနကံကတ္တတကံဆိုတဲ့ဒီကံလေးမျိုးရှိပြီဆိုရင်ကိုယ့်ရဲ့တဏ္ဍာမှာဒီကံလေးမျိုးလုံးရှိခဲ့ပြီဆိုလို့ရှိရင်ဘယ်ကံကအရင်ဆုံးအကျိုးပေးလဲဆိုရင်ကရုကကံကအကျိုးပေးတယ်
နော်ဘေကံကအကျိုးပေးလဲဆိုလို့ရှိရင်ကရုကကံကအကျိုးပေးတယ်အစည်းအဝေးမှာတပွားလုံးပြုလုပ်ထားတဲ့ကံတွေရှိပါသေးဦးနော်တပွားလုံးပြုလုပ်ထားတဲ့ကံတွေနော်တာမန်ပြုလုပ်ထားတဲ့ကုသိုလ်ကံပဲဖြစ်ဖြစ်အကုသိုလ်ကံပဲဖြစ်ဖြစ်ရှိပါသေးဦးနော်အမြဲမပြတ်ဝတ်ထားစောင့်တည်ပြီးတော့နေ့စဉ်နဲ့အမြဲပြုလုပ်ထားတဲ့ကုသိုလ်ကံတွေကောင်းတဲ့ကံပဲဖြစ်ဖြစ်မကောင်းတဲ့ကံပဲဖြစ်ဖြစ်ရှိပါသေးဦးအဲ့ဒီဂရုကကံသာကိုမှရှိထားပြီဆိုရင်ကြံတဲ့ကံသုံးပါးကအကျိုးပေးခွင့်မရဘူးနောင်ဘဝအတွက်နော်ထားပါတော့တသက်လုံးကုသိုလ်ကောင်းမှုတွေကိုပြုလာတဲ့နေစဉ်နဲ့အမြနော်ကုသိုလ်ကောင်းမှုတွေကိုပြုလာတယ်ပြုလာတယ်ပြုလာတယ်များကုသိုလ်ကောင်းမှုတွေအဲ့ဒီဂရုကကံဆိုတဲ့ပင်စာအာကုသိုလ်နေရာမှာဆိုရင်ပင်စာနန္ဒရိယကံပေါ့နော်အဲ့ဒီပင်စာနန္ဒရိယကံဒီပင်စာနန္ဒရိယကံကျူးလွန်ပြီးသွားပြီဆိုရင်တော့သွားကိုဆုံရှုံကိုအဲ့ဒီဂရုကံကအကျိုးပေးမှာအဲဂရုကံကမရှိဘူးเนาะကြီးလေးတဲ့ဂရုကံမရှိဘူးဆိုရင်နောက်ထပ်ကံ3မျိုးအဲ့ဒီကံ3မျိုးတွေကဘယ်ကံကအကျိုးပေးမလဲဆိုရင်ဒီအာတန်နကံကအကျိုးပေးမယ်ဘယ်ကံကအကျိုးပေးမှာတော့အာတန်နကံအာတန်နကံကအကျိုးသေကံဤကာလမှာအောင်းမိလိုက်တဲ့သုံးဖို့သေကံဤကာလမှာပြုလုပ်လိုက်တဲ့ကံကအကျိုးပေးမယ်เนาะဂရုကကံလည်းမရှိဘူးအာတန်ကံလည်းမရှိဘူးဆိုလို့ရှိရင်အဲ့ဒီပုံကိုယ်တည်းဘေကံကအကျိုးပေးမလဲဆိုရင်ကအာစိဏကံကအကျိုးပေးမယ်တဲ့အာစိဏကံဆိုတာနေစဉ်နဲ့အမြလာစဉ်ဝတ်ဆောက်ပြီးတော့ထားတဲ့ကံကမ္မအထက်တဲ့ပွားစီရတဲ့ကံဒီအဲ့ဒီကံဒီကအကျိုးပေးမယ်အပေါ်ကကံ၃ခုလုံးမရှိဘူးဆိုရင်တော့ဘေကံကအကျိုးပေးမလဲဆိုရင်ကတ္တတာကံကအကျိုးပေးမယ်ယခုဘဝမှာတာမန်ပြုတ်ရတဲ့ကံတို့နောက်ပြီးတော့ရှေ့ရှေ့ဘဝကပြုတ်ခဲ့တဲ့ကံဒီကလာပြီးတော့အကျိုးပေးမှာနောက်ဘုံကရောက်ဖို့အတွက်ပြောတာเนาะတေကံဒီကာလမှာအကျိုးပေးတာကိုဆိုလိုတာเนาะဒီကံဒီကอือဟင်းကြာနေကြာရလားကြာပါတယ်ဖေတေပြီးတဲ့နောက်အကျိုးပေးဖို့ရန်အတွက်ပြောတာเนาะတေပြီးတဲ့နောက်ဒီကံ၄မျိုးထဲမှာเนาะကံ၄မျိုးထဲမှာဂရုကံရှိနေဆိုရင်အဲ့ဒီဂရုကံဒီအကျိုးပေးမယ်ဘယ်လဲဒီဒီတဲ့နောက်အာဟုတုကံဆိုရင်ပင်စာနန္ဒိယကံဆိုရင်အဘယ်လေးပုံတို့ဆွဲထားမယ်မဟာကုဇန်ဒီတာရှိနေမယ်ဆိုရင်အဲ့ဒီဇန်ဒီဓမ္မပြီကိုပို့ဆောင်ပေးမယ်နော်ကရုကကံမရှိဘူးဆိုလို့ရှိရင်အာတန်ကံကတေကံဒီကာလမှာအောင်းမေးလိုက်တဲ့ကံသုံးဖို့တေကံဒီကာလမှာပြုလုပ်လိုက်တဲ့ကံကနောက်ဘဝကိုဆွဲခေါ်ပေးသွားမှာနော်နောက်ဘဝကိုအာဟုတုကံဆိုလို့ရှိရင်လည်းပဲအာဟုတုကံကအဘယ်လေးပုံတို့ဆွဲပေးမှာပေါ့ကုသိုလ်ကံဆိုရင်ကုသိုလ်ကံကအထက်ပုံတို့သူဂတိတို့ပို့ဆောင်ပေးမှာပေါ့အဘောင်ကံနှမျိုးရှိဘူးဆိုရင်အာစိဏကံဆိုတဲ့အမြင့်မပြတ်ဝတ်တည်ထားတဲ့ကံသုံးဖို့အထက်ထက်ပွားများစီရတဲ့ကံကကျူလာပြီးမယ်နော်ဒီလိုမျိုးအစဉ်အတိုင်းဂရုကကံကံလေးမျိုးရှိတယ်ဆိုရင်ဂရုကကံကအကျိုးပေးမယ်နော်အဲဂရုကကံမရှိဘူးဆိုရင်အာတန်ကံကအကျိုးပေးမယ်အာတန်ကံဂရုကကံအာတန်ကံမရှိဘူးဆိုရင်အာစိဏကံကအကျိုးပေးမယ်အဘောင်ကသုံးမျိုးမရှိဘူးဆိုရင်ကတ္တတကံကလာပြီးတော့အကျိုးပေးမယ်သူတို့ရဲ့အလက်အကျဉ်းအမဲ့အကြအားဖြင့်အကျိုးပေးတဲ့အတွက်ကြောင့်သူတို့ကိုပါကဒါနာပရိယာယစတုကာအကျိုးပေးပုံအလဲချင်းအပြင်ကံလေးမျိုးနားလေကြားနားလာပါဗျာအပေါ်လုတ်လုတ်တာနဲ့ကြတော့အဲကံရဲ့နာမည်မှာတဲ့ဘုကသူ့ရဲ့အလုပ်လေးတွေကထင်ရှားနေတယ်နော်ဇဏကကံဆိုရင်ဗာလေအကျိုးကိုဖြစ်စေနိုင်တဲ့ကံအကျိုးဖြစ်အောင်ပြုလုပ်ပေးတဲ့ကံဆိုတာနာမည်လေးတဲ့ပါနေဒီမှာကြအဲ့ဒီလိုခံမိတဲ့အတူတူမပါနေဘူးကရုကကံဆိုတာကြီးလေးသောကံကြီးလေးသောကံအာတန်ကံဆိုတာပါလေတေကံဒီကာလမှာပြုလုပ်တဲ့ကံအောင်းမေးတဲ့ကံဆိုတော့အရှိကခေါင်းစဉ်နဲ့အတိတ်ပင်ကတာကြီးမဆက်ဆိုင်ဘူးเนาะအဲကရုအကျိုးပေးပုံအလဲကြီးဆိုတာပါလေဆိုလို့ရှိရင်ကရုကကံဆိုတာကတေကံဒီအကရုကဘဝတစ်ခုမှာကံဒီကံတွေက၄မျိုးလုံးရှိမယ်ဆိုရင်ဘယ်ကံကအကျိုးပေးမလဲဆိုရင်ကရုကကံကအကျိုးပေးမယ်ကရုကကံမရှိဘူးအောက်ကကံ3မျိုးပဲရှိတယ်ဆိုလို့ရှင်အောက်ကကံ3မျိုးတွေကဘယ်ကံအကျိုးပေးမှာတော့အာတန်နကံကအကျိုးပေးမယ်ကရုကကံလည်းမရှိဘူးအာတန်နကံလည်းမရှိဘူးဘဝတစ်ခုမှာအာစိဏကံနဲ့ကတ္တတကံဒီ2မျိုးရှိတယ်ဆိုရင်ဘယ်ကံကအကျိုးဝင်ပေးမှာအာစိဏကံပါဗျာအာစိဏကံကအကျိုးပေးမယ်နော်ဒီထဲမှာဟုတ်ပြီဒါအကျိုးပေးပုံအလဲချင်းအပြည့်သိသွားပြီချိန်လေးကျင်းမနေတော့ရှိသွားပြီ။နောက်နောက်တဲ့5မိနစ်လောက်ယူပြီးတော့တန်တရားလေးတွေဖြောက်ပေးလိုက်။ကရုဏာကံကတော့ထားရှင်းတယ်။
အလွန်ကြီးလေးတဲ့ကံမလို့ဒီနေရာမှာစဉ်းစားရတာအာတန်နကံနဲ့အာစိန်နကံမတရားဘူးအာတန်နကံဘယ်ကာလမှာပြုလုပ်နေတဲ့ကံတော့တိကံနီးမှာတိကံနီးတိကံနီးလေးမှာပြုလုပ်လိုက်တဲ့ကံအာတန်နကံအာစိန်နကံဆိုတာကဘဝတစုဘဝတစ်ဆောက်လုံးမှာပြုလုပ်လာတဲ့ကံပဲဟုတ်တယ်နော်ဘဝတစ်ဆောက်လုံးမှာပြုလုပ်လာတဲ့ကံဟောနှစ်ခုရှင်းပြမယ်ဆိုရင်အာတန်နကံကုသိုလ်နဲ့ကုသိုလ်ပဲထားပါတော့နော်အာတန်နကံကုသိုလ်နဲ့အာစိန်နကံကုသိုလ်ဘယ်ကံကများမလဲအာစိန်နကံများပါတယ်ဘာဖြစ်လို့လဲဆိုရင်သူဒီဘဝတစ်ဆောက်လုံးမှာပြုလုပ်ထားတဲ့အတွက်ကြောင့်နော်ဘဝတစ်ဆောက်လုံးမှာပြုလုပ်ရတာပြုလုပ်ထားတဲ့အတွက်ကြောင့်အာစိန်နကံကများပါဒါပေမဲ့အကျိုးပေးတဲ့အခါကျတော့ဘယ်ကံကအရင်ဆုံးအကျိုးပေးတယ်အတဏကံကလာပြီးတော့လာပြီးတော့အကျိုးပြီးတယ်မတရားဘူးတရားလားဟမ်တရားဘုရားမတရားဘူးနော်ဘဝတစ်ခုလုံးမှာကျူသာပန်းသားနဲ့ပြုတ်လောက်လာတဲ့ကုသိုလ်နေရာမှာထားပါတော့ကျူသာပန်းသားနဲ့တဘဝတစ်ခုလုံးအာစိန်ကံဖြစ်အောင်ပြုတ်လောက်လာရတယ်ဒါပေမဲ့နောက်ဘဝတစ်ခုအကျိုးပြီးမှကြတော့ဘေကံကလာအကျိုးပြီးလေအတဏကံကလာပြီးတော့အကျိုးပြီးလိုက်တာဘယ်တရားမှာတော့နော်မတရားလို့လည်းပဲဘာဖြစ်လို့အတဏလာပြီးတော့အကျိုးပေးရတာလေเนาะအာတန်နကံကအရင်ဆုံးအကျိုးပေးရတာလေဒီဥစဉ်တို့ဒီကားကြောင့်မှာဥပမာလေးပြထားတယ်ဥပမာလေးကတော့ကောင်းတယ်เนาะဒီကံကုအာတန်နကံကဘာလို့အရင်အကျိုးပေးရတာလဲဆိုတော့နွားချံကြီးတစ်ချံရှိတယ်เนาะဒါနွားချံကြီးနွားချံကြီးတစ်ချံရှိတယ်အဲ့ဒီနွားချံခဲကိုเนาะတကားပေါက်လို့ဝင်ပေါက်ထွက်ပေါက်ပါတစ်ပေါက်ပဲရှိတယ်နွားဒီနွားဒီเนาะအားကောင်းတဲ့နွားတွေနွားပြူတွေခွန်အားပလနဲ့ပြည့်စုံတဲ့နွားတွေအကုန်လုံးဝင်သွားကြတယ်နွားချံတွေကိုဝင်သွားကြတယ်နော်နွားချံတွေကိုဝင်သွားကြတယ်ဒီဝင်ပေါက်ထပေါက်ကတပေါက်သေးတဲ့ကနေပြီးတော့ဝင်သွားကြတယ်အထဲမှာနွားတွေပြည့်သွားပြီဒါပြီးမှနောက်ဆုံးကမှာဘယ်ကောင်ကဝင်လာလဲဆိုရင်နှအိုကြီးကျိုးကန်းနေတဲ့နှအိုကြီးကဝင်လာတယ်နွားချံတွေနော်ကျိုးကန်းနေတဲ့နှအိုကြီးဝင်လာပြီးတော့ဆန်ထဲမှာပြည့်နေပြီသူဘယ်နှမှာပြည့်လဲဆိုရင်ဒီထံပေါ့ဝါမှာအေးနွားချံအပေါ့ဝါနီနာအေးရတယ်နော်ထပ်ပေါ့ဝင်ထပ်ပေါ့အနီနာလေးမှာသူအေးရတယ်ဒါဆိုလို့ရှိရင်မနက်မိုးလေးလို့နွားလွတ်ပြီဆိုလို့ရှိရင်ဒီခြံထဲကနွားတွေဘယ်နွားကအရင်ထွက်ရလဲနှအိုကြီးကအရင်ထွက်ပါလေနှအိုကအရင်ထွက်ပါလေခင်ဗျာနှအိုကအရင်ထွက်လာနှအိုကြီးတော့ကျိုးတော်ကျိုးနေတယ်ထားဦးအဲ့ဒီနွားကြီးဝင်သွားတော့ကဘယ်ကနေအနောက်ဆုံးပဲနော်ဒီလိုအစီမအတွင်းမှာနဗျူတွေနော်တန်မှာထွားကြိုင်းတဲ့နွားတွေရှိနေတယ်အတွက်ကြောင့်အပေါ့ဝလေးနာမှာပူနေရတယ်။အော်တကားဖွင့်လို့ထွက်ရပြီဆိုတော့အနောက်ကနွားတွေအရင်ထွက်လို့ရတာ။မရပါဘူးဖြစ်။မရဘူး။ရှိရတယ်။အနောက်ကအရင်ထွက်တယ်ဆိုရင်ပေါ့ဝနာမှာရှိနေတယ်နော်ဟိုကအရင်ထွက်ရမှာနော်ဟိုကအရင်ထွက်ရတယ်ဘာဖြစ်လို့သူကအရင်ထွက်ရတာသူဘာနဲ့နီးနေတာအပေါက်နဲ့နီးနေတာပေါ့နော်အပေါက်နဲ့နီးနေတဲ့အတွက်ကြောင့်သူကအရင်ဆုံးဖတ်မှနောက်ကနွားတွေလိုက်ထွက်လို့ရမှာပေါ့အဲ့ဒီလိုမျိုးပဲအာတန်နကံကဘာဖြစ်လို့အရင်ဆုံးအကျိုးပေးရတော့လို့ရှင်ဖေဟာအာစိန်နကံဆိုတဲ့ကုသိုလ်ကံဒီကတဝက်လုံးတော်မှာစုဆောင်းလာရတာနော်ဘာဖြစ်လို့သူအာစိန်ကံကအရင်အကျိုးမပေးဘဲနဲ့အာတဏကံကအရင်အကျိုးပေးရတာလေသူကလည်းပဲနှအိုကြီးလိုပဲဘာနဲ့နီးနေလဲပေခါနီးနေတယ်ပေခါနီးတယ်ဆိုတော့နောက်ဘဝနဲ့မပြည့်ဘူးလားနောက်ဘဝနဲ့နီးနေတာပဲသေစုတေခါနီးဆိုတာနောက်ဆုံးမိနစ်စက္ကန့်ပိုင်းလေးမှာဖြစ်ပေါ်လာတဲ့စိတ်ကလေးအဲ့ဒီစိတ်အစဉ်တန်းနဲ့တကွာအတူတကွာဖြစ်ပေါ်လာတဲ့အာတဏကံလေးဒီနော်ဘာနဲ့နီးလဲဆိုရင်နောက်ဘဝနဲ့သူကအနည်းဆုံးပဲเนาะနောက်ဘဝနဲ့သူကအနည်းဆုံးပဲလीနောက်ဘဝနဲ့အနည်းဆုံးပဲဆိုတော့ဟောသူကအရင်ဆုံးအကျိုးပေးတာအာတန်နကံကအရင်ဆုံးအကျိုးပေးလိုက်တာနောက်ကံဒီကအကျိုးမပေးတော့မှမဟုတ်ဘူးเนาะနောက်ကံဒီကအကျိုးမပေးတော့မှမဟုတ်အကျိုးပေးမှဒီအာတန်နကံကအရင်ဦးဆုံးအကျိုးပေးတာပြောတာเนาะဒီကံလေးမျိုးထဲမှာဂရုကကံအာတန်နကံအာစိန်နကံကရတ္တကံလေးမျိုးရှိတယ်ဂရုကကံကအကျိုးပေးတယ်ဆိုတော့ရှင်မယအာတန်ကံတို့အာစိန်ကံတို့ကတ္တတကံတို့ကအကျိုးမပေးတော့ဘူးလားဆိုတော့မဟုတ်ဘူးအကျိုးပေးမှာဒါပေမဲ့ဘ누구ကအရင်ဆုံးအကျိုးပေးမှာလဲဆိုရင်ဘ누구ကံဘ누구ကံကအရင်ဆုံးအကျိုးပေးဘ누구ကံကအရင်ဆုံးအကျိုးပေးမှာဒါလေးတော့နားလည်အောင်မှတ်နော်
နောက်ကကံဒီကအကျိုးမပြီးတော့မှမဟုတ်ဘူးအကျိုးပြီးမှဒါပေမဲ့အရင်ဆုံးအကျိုးမပြီးနိုင်တာဒါလေးနားလည်ထားရင်ဦးဇင်းတို့ကမ္မတက္ကရာတမ္မာဒိဋ္ဌိတွေပဲအင်မတန်မှအထောက်အကူဖြစ်တယ်နော်ကံကံရဲ့အကျိုးကိုကြုံကြည့်ဖို့အတွက်အဲဒါကြောင့်အာတန်ကံနဲ့အာစိန်ကံဒီကံနှစ်မျိုးတွင်ဘယ်ကံကအာတန်ကံကတေကံဒီကာလမှာပြုလုပ်လိုက်တဲ့ကံကနော်တေကံဒီကာလမှာအောင်းမေးလိုက်တဲ့ကံကဘာဖြစ်လို့အရင်ဆုံးအကျိုးပေးရတာလဲဆိုရင်ခုနဥပမာလေးနဲ့မှတ်ထားပါတမ်းမှာထွားကြတဲ့နွားတွေအများကြီးနွား channel ကိုဝင်သွားကြတယ်နောက်ဆုံးအနေနဲ့နှအိုကြီးကျိုးကန်းနေတဲ့နှအိုကြီးကဝင်လာပြီးတော့ခြံပေါက်ဝါမှာအိတ်ခွင်းရတယ်။ဟောခြံဖွင့်လို့ခြံတကားဖွင့်လို့ထွက်ရပြီဆိုရင်နှအိုကြီးကအရင်ထွက်ရတယ်ဘာဖြစ်လို့လဲခြံတကားနဲ့နီးနေတဲ့အတွက်ကြောင့်ထို့အတူပဲအာတန်ကံအာစိန်ကံဆိုတဲ့ကံနှမျိုးဘဝတစ်ခုမှာပြုတ်လုထားတဲ့ကုသိုလ်ကံတွေနော်ကောင်းတဲ့ကံပေါ့ထားပါတော့ကောင်းတဲ့ကံဆိုလို့ရှိရင်ကောင်းတဲ့ကံတွေအများကြီးပြုတ်လုထားတယ်အာတန်အာစိန်ကံတွေပြုတ်လုထားတယ်ဒါပေမဲ့အာတန်ကံကဘာဖြစ်လို့အရင်ဆုံးအကျိုးပေးရတာလဲဆိုရင်သူကနောက်ဘဝနဲ့အနီးဆုံးဖြစ်နေလို့နောက်ဘဝနဲ့အနီးဆုံးဖြစ်နေလို့နားလည်ကြလားဟွန်းဟွန်းနားရပါတယ်ဗျာနားနေပါတယ်ခင်ဗျာနားလည်ကြလားနားလည်ပါတယ်ဗျာအဲဟုတ်ပြီနော်ဒါဆိုလို့ရှိရင်ဦးဇင်းတို့ပေကံဒီကာလမှာအရေးကြီးတယ်ဆိုတာဒီမှာနည်းနည်းလေးသဘောပေါက်ကြမယ်ဒီနေ့ဟင်ဒီကဏ္ဍကာလအရင်မကြည့်ဘူးလားကြည့်ပါတယ်ခင်ဗျာအောင်ရောင်ရင်တွေ့အောင်မှာအရေးကြီးပုံနော်အောင်ရောင်ရင်လည်းပဲအရေးကြီးပုံတွေ့ကြရအောင်မယ်ဟုတ်ပြီဒါဆိုလို့ရှိရင်အာတန်ကံနဲ့အာစိန်ကံတို့တို့နှစ်ကံကတော့ဦးဇင်းတို့တန်တရားရှိတရားဖြစ်တယ်ဘာဖြစ်လို့လဲဘဝတစ်ခုလုံးပြုထားတဲ့အာစိန်ကံပြီးအရင်အကျိုးမပေးဘဲနဲ့အာတန်ကံကအရင်ဘာဖြစ်လို့အကျိုးပေးတာလဲဆိုရင်ဥပမာလေးနဲ့နားလည်သွားကြပြီနော်မနေ့ဖင်ကြမှာဆက်ပြီးတော့ဦးဇင်းတို့တို့ဒီအဲဝိတုတာတကလေးတွေနဲ့ပြောကြရတာပေါ့နော်ကတ္တကံတော့ရှင်းတာပဲသူကတော့တာမန်ပြုလုပ်ထားတဲ့ကံကြတော့အဘောကံဒီလောက်အာမကြီးတဲ့ခါကြတော့နောက်ဆုံးမှသာလင်အကျိုးပေးခွင့်ရတယ်ဆိုတော့အလုံးနားလဲကြမှုထင်တယ်ဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာဒီမှာပဲနားကြရအောင်နော်မနေ့ပညာရင်ပို့ပြီးတော့ပြည့်စုံအောင်ပြန်ပြီးတော့ပြောပြပါမယ်ဒီကံဒီရဲ့အကျိုးပေးဖို့ဝိတုတာတကလေးတွေနဲ့ဆိုတော့ဦးဇင်းတို့ပို့ပြီးတော့မှတ်မိတာပေါ့နော်ဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာဒီမှာပဲနားကြရအောင်ကိုင်ဘာဒီမေးစရာရှိကြတော့ကံခန်းကတော့မေးစရာတွေပေါ်မှာပေါ်ပဲနော်မနေ့ပင်ကြမှာဦးဇင်းတို့ဒါတေချာလေးတင်ပြီးတဲ့အခါကျတော့အကုန်လုံးကံ၄မျိုးလုံးပြီးသွားပြီဆိုတဲ့အခါကျတော့မေးခွန်းတွေပို့ပြီးတော့စုထားပေါ့နော်ကဲအခုလည်းမေးစရာရှိရင်မေးလို့ရပါတယ်ဦးဇင်းတန်ဖွင့်ပေးတာတယ်နော်အတအားကြီးမိကွန်းရှိမယ်မိကွန်းမျိုးတော့မမေးကြနဲ့ရှင်ပြောင်းဟိုပါလေပြီးတော့ဟိုဇနတကံကကိုယ်တိုင်ဖြစ်တယ်ဆိုတော့ဗျာတခြားဘယ်ဟာတွေကဖြစ်သေးလို့လဲဗျာမိမိကိုယ်အပ်တဲ့အဲ့နေရာမှာနည်းနည်းလေးဟုတ်မိမိကိုယ်တိုင်အကျိုးကိုသိစေနိုင်တဲ့ကံကိုပြောတာဦးဇင်းတို့ဒီကံတွေကကျန်တဲ့လူတွေတခြားလူတွေအတန်လေးတွေဖိပေးတာနော်မိမိကိုယ်တိုင်အကျိုးကိုဖြစ်စေနိုင်တဲ့ကံဆိုတာကသူတော်ဘာရဲ့အကူအညီမလိုဘူးသူတော်ဘာရဲ့အကူအညီမလိုဘူးသူကိုယ်တိုင်ကိုကပဲအကျိုးတရားကိုဖြစ်စေတတ်တဲ့ကံတချို့သောကံတွေဒီအောက်မှာတွေ့ခဲ့တယ်ပါလေကိုယ်တိုင်အကျိုးမပေးနိုင်ဘူးသူတော်ဘာအကျိုးသူတော်ဘာတပားသောကံအကျိုးပေးအောင်ထောက်ပံ့ပေးတဲ့ကံဒီတပားသောအဥပထမကကံပေါ့လေနော်တပားသောကံအကျိုးပေးအောင်ထောက်ပံ့ပေးတဲ့ဥပထမ္မကကံတွေရှိတယ်။အေးအဲ့ဒီဇဏကကံကြတော့သူကိုယ်တိုင်ကိုကအကျိုးပေးနိုင်တာတပါးသောကံကိုထောက်ပံ့ထောက်ပံ့ပေးတာမဟုတ်ဘဲနဲ့သူကိုယ်တိုင်ကအကျိုးပေးနိုင်တဲ့ကံမျိုးကိုဇဏကကံလို့ခေါ်တယ်။ပရိသန္ဓေခါမှာပဲဖြစ်ဖြစ်ပိုတိခါမှာပဲဖြစ်ဖြစ်အောက်ကကံနဲ့ပြန်ပြီးတော့နှွေတာပဲနော်လုပ်ငန်းလုပ်ပုံအားဖြင့်ကံလေးမျိုးပြသွားတယ်အောက်ကဂရုကကံတို့အာစိဏကံတို့အာတန်ကံတို့ကတ္တတကံတို့ဒီလည်းပဲအဲ့ဒီဇဏကကံတွေမှာပြန်ပြီးတော့ဝင်ကြမှာနော်ပြန်ပြီးတော့အကျုံးဝင်သွားကြမှာပဲဒီကံတွေကိုပဲနာမည်လေးတွေအလုတ်လုတ်ပုံအားဖြင့်နာမည်တစ်မျိုးပေးလိုက်တယ်အလုတ်လုတ်ရာဌာနအားဖြင့်နာမည်တစ်မျိုးပေးဦးမယ်အကျိုးပေးတဲ့အခါအားလျော်စွာကြည့်ပြီးတော့နာမည်တွေပေးလိုက်မယ်ကံကတော့ဒီကံတွေပဲကျမဗျာစွမ်းထက်တယ်ပြောတာပေါ့ဗျာအစွမ်းပို့ပြီးတော့ထက်တယ်လို့ပြောရမှာမှန်ပါဗျာခုနအဲ့ဒီဇဏကကံကိုထင်ရှားအောင်ပြောရမယ်ဆိုရင်အောက်ကပါကဒါနပ
ဤယာယာတဲ့ကယူလိုက်မယ်ဆိုရင်ကရုကရုကကံကိုပဲဇဏကကံလို့ပြန်ပြောရမှာလေကရုကကံကြည်လေးတဲ့ကြည်လေးတဲ့ကံပရိတန်ဒီဟောပင်စာနန္ဒီယကံဆိုအပေလေးပုံတို့ကြာရောက်စီမယ်ဘဒုဘဒုရဲ့အကူညီမှမလိုဘူးဒုတိယကိုဖြစ်စီမယ်အဲ့ဒါကိုပဲအဲ့ဒီကံဇဏကမာရရှင်းမာရပြဘီခုနကတော့လက်ထောင်လာတာတွေ့လိမ့်တယ်။ gain ဘာတွေမေးကြအောင်မလဲ။ဘမုံပြာအဲ့ဒါဆိုတပည့်တော်အခုအဘိဓမ္မာသင်နေတဲ့ကုသိုလ် gain ကြတော့ဘယ် gain နဲ့မပါမလဲဗျာ။အဘိဓမ္မာသင်နေတဲ့ကုသိုလ် gain ကြတော့ဥစဉ်တို့တွေစိတ်ထဲကပိုင်းပြတ်ပြီးတော့ငါနေ့စဉ်နဲ့အာသင်္နန်းချင်းတွင်မှာမပြတ်အောင်နော်မပြတ်အောင်သင်္နန်းမပြတ်အောင်တက်မယ်ဆိုတော့ဝတ်နေနဲ့စောက်တည်ထားမယ်ဆိုရင်ဦးဇင်းတို့အာစိန်ကံဖြစ်သွားမှာပေါ့အာရဲချင်းကြမ်းမှာတက်မယ်ကွာမအားရဲချင်းမီဖို့ဆိုရင်တော့ကတ္တတာကံအဆင့်လောက်ဖြစ်သွားမှာပေါ့တာမန်ပြုတဲ့ကံအဆင့်လောက်ဖြစ်သွားမှာပေါ့မှန်ပါဗျာကျေးဇူးပါတင်ပါတယ်ဗျာဟုတ်ပြီမနေ့ထင်ကြမှာဦးဇင်းတို့ဒီလေးမျိုးကိုပြန်ပြီးတော့နော်နာမည်လေးတွေဒါအလုတ်ကောမအကျိုးပေးပုံအကျိုးပေးရအလှည့်အကျဉ်းအပြင်ကွဲသွားတာဆိုတာလေထပ်ပြီးတော့ပို့ပြီးတော့နားလည်အောင်ရှင်းပြမယ်နော်ကုသိုလ်ကံနောက်ဆုံးတော့ဘာပဲရှိတာလဲကုသိုလ်ကံရဲ့အကုသိုလ်ကံရဲ့ပဲဒီကံကိုပဲဒါပါတော့ကုသိုလ်ကံတစ်မျိုးကိုပဲအလုတ်လုတ်ပုံအပြင်အမိလေးမျိုးပေးလိုက်တယ်အကျိုးပေးရအလှည့်အကျဉ်းအပြင်အမိလေးမျိုးထပ်ပြီးတော့ပေးလိုက်တယ်နော်နောက်ကအကျိုးပေးရဌာနဘယ်ဌာနမှာသူကအကျိုးပေးတာလဲဆိုပြီးတော့အကျိုးပေးရဌာနအပြင်အမိလေးမျိုးထပ်ပြီးတော့လာဦးမယ်နော်ဟုတ်ပြီမိခွန်ရှိကြသေးလား gain ဘာမှအတန်မထွက်ဘူးဆိုရင်ဦးဇင်းတို့ဒီနေ့ဒီလောက်ပဲနားကြရအောင်နော်ဒီလောက်ပဲတော့မဟုတ်ဒီလောက်ကြီးနားကြရအောင်ဟုတ်ပြီဒါဆိုရင်မေတ္တာဖို့ကနားကြရအောင်လုံဆောင်တော်တတ္တဝါတွေကျမ်းမာကြပါစီချမ်းသာကြပါစီဘေးပြားတွေဝေးကွာကြပါစီဆိုတော့စိတ်ရည်တန်ကြက်လေးတွေထားလို့မေတ္တာဖို့ကနာကြရအောင်ငါကိုသမုံနံယုံနဲ့ထွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယိုပိလျံဝေဘေခသိအေးငြိမ်ကြပါစီဆရာမိဘညာတိအဆွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယိုဖိလျံဝေဘေခသိအေးငြိမ်ကြပါစေသင်္နံတကြဓမ္မမိတ်ဆွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယိုဖိလျံဝေဘေခသိအေးငြိမ်ကြပါစေစကြဝဠာကြီးခိုမီသူတွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယိုပိလျံဝေဘေခသိအေးငြိမ်ကြပါစေမြမပြည်တွင်မိတင်းသူတွေယောဂကင်းလျက်အတ္တတာရှိချမ်းသာကိုစိတ်ယိုပိလျံဝေပိခသိအေးငြိမ်ကြပါစေတာဒုတာဒုတာဒုအားလုံးသောဓမ္မမိတ်ဆွေများကိုစိတ်နှဖျားပေးရန်ကြွား၍ကျမ်းမှချမ်းသာကြပါစေဆရာတော်ဘုရားလည်းကျမ်းမှချမ်းသာသာပြန်သာသနာအကျိုးသေးဝင်နိုင်ပါသည်ဘုရားအားလုံးပြည့်စုံနေပြီပါစီပြပါ